ိကမှာကျွန်တော်အမေရိကန်တို့အပြင်စင်တို့ဝက်ဆာတို့တော့ကြောက်ရတဲ့ဂျွန်ပြင်စင်ခဲ့တယ်။အန်ကိုက်ဖြစ်သွားတဲ့အတွက်ကျွန်တော်အကယ်ဒမီဆုရတယ်လို့ထင်ပါတယ်။မဟာမိုဘိုင်းအက်ပလီကေးရှင်းရတဲ့ကြည့်ရှုနှစ်သက်သဘောကျလိမ့်မယ်လို့ပြောလင်ပါတယ်ခင်ဗျာ။Morning.
ဟုတ်ဘူးကျွန်တော်အောင်အော်အောင်တူလေးဟိုမိဦးလေးရောဦးလေးလားရှိတယ်ဘူပဲကျွန်တော်တို့ရိုင်းနေစောင့်ကပ်ပြီးဖျားရှိခုံးနေတယ်ဟဲ့ဟာရိုင်းနေစောင့်ကပ်နေစောင့်နေတယ်ဘယ်သူလဲဘယ်သူပြောနေမဆန်းကြီးလေပြန်ခေါ်လိုက်ရမလားဟိုကျွန်တော်တော့တော့ဦးလေးအထင်နဲ့ညှို့နေသေးတယ်ပြန်ခေါ်လိုက်မခေါ်နဲ့မလို့ဘလို့ထားလိုက်ဆက်ချလိုက်တော့တော့ချပါဘာလဲတို့တိတယ်လေအဲ့လိုမပြောချင်မှတိလို့လဲရှင်းပေးနေရသေးတယ်မလေးတချက်ကလေးမှလည်းငါ့အောင်ပြဟောက်သွားတယ်ဟာမင်းမလည်းဘာလို့ဆက်နေမှမသိဘူးဟဲ့မောင်လေးရောက်လာကြပြီဟိုအဲ့ဒါဆိုရင်လေဟိုဒုစရတဲ့မမတက်လိုက်ပါမယ်နော်ဟုတ်ကဲ့တက်လိုက်တော့လေမမထဲလက်ရအောင်မဆိုင်မနေနိုင်လို့မနဲ့မိုးလင်းတာနဲ့ရောက်လာပြီရဲ့ကိုယ်တွေပြောနေစမ်းပါလေကိုကိုယ်ကလည်းဖက်ဆိုင်ထိုင်ပါစို့ဒီဆိုင်အောင်တော့မနေခေါ်လာနေဟာအတုတ်စားပြီးမှလက်ဖက်တောက်မယ်လို့ပြောတာဟဲ့အဲ့လောက်တော့စားနိုင်တော့နေကြပြီအဲ့ဒါဆိုတော့ဥလျာမဖို့တွေအများကြီးပေးထားတဲ့တူတယ်။ထုံးစံအတိုင်းပဲပေးတာပါမမထက်ရဲ့။ဒါပေမဲ့ကျွန်တော်တို့ကမနဲ့မိုးလင်းလာတာနဲ့မမထက်ရဲ့မျက်နှာကိုမမြင်ရရင်မနေနိုင်လို့ဒီမှာကျွန်တော်မုံဖို့တွေလာလာဖြုံးတာ။အော်မောင်လေးကလည်းကိုကလည်းဗျာ။မထက်ရှင်းရောက်လို့ရှင်။အိုဘာတင်းကိုဖြစ်တယ်။ဟဲ့အောင်မထက်နဲ့ပတ်သက်ပြီးတော့ဘယ်တော့မှပိုတယ်ဆိုတာမရှိဘူး။လိုတယ်ပဲရှိတယ်။ကဲပါအဲ့စကားရကြားရတယ်လေမမထက်ကလည်းမောင်လေးတို့အတုတ်တောင်လကားကျွေးချင်းလာပြီမထက်ကလည်းအတုတ်ကြီးပဲကျွေးနေလေဟောမမမောင်ငါးတွေပါလေကျွေးလို့မောင်ငါးကြိုက်တယ်ဘာချောတာလဲဘာသေးမောင်ငါးကလို့မမထက်ချမ်းသာရဲ့မောင်လေးရဲ့မောင်လေးတို့လေအတုတ်ကိုနှင်းရဲ့လကားကျွေးပါတယ်ငါမောင်လေးကိုအာကျွန်တော်ကဦးလေးသာလေမမထက်လို့စိတ်ထားမျိုးရှိတယ်ဒီဆိုင်မှာကျွန်တော်တနေ့ကုန်လာစားလို့ရတယ်မှာလေဟဲအဲ့လိုစားလို့ရအောင်မင်းဦးလေးစမှာမဖို့မများတောင်းပေါ့ဟာရပါလိမ့်မယ်မမထက်ရဲ့သမင်းစုတပတ်ကဟင်းစုတဒုံးမဲ့ကျွေးတဲ့ဦးလေးစီကဘလို့လို့မုံမိုးပူရမှာလဲအဲ့တော့ပဲကျွေးတယ်ဟုတ်တယ်ဟုတ်တယ်မမထက်ကျွန်တော်ရဲ့ဘော်ဒီကိုတော့ကြည့်ပြီးတော့နော်အခုတော့မှလေမမထက်အတုတ်တင်နဲ့အသက်ဆက်ရှင်နေရတာနော်ဟင်းအဲ့ဒါမှ over တင်းဦးလေးကနှစ်တပါနော်ဟာဒီလိုပါမမထက်ရဲ့ဟိုလေကျွန်တော်ဦးလေးကလေကက်စီနိုတယ်ဆိုပေမဲ့လို့ကျွန်တော်တို့ကတော့မဖြစ်မနေကျွေးထားပါလေอ๋อมินุเนี่ยก็ตู้โอทับหมู่เป็นญาเว้ยตู้ละတော့ช่วยอ่ะมาบ่ดีแท้ตาปู่ช่วยติดดิแหละอะล่ะนี่เราပြောတာပဲだแม้လीเราอู้เลียข้องมาบิวัดจ่าได้ลูกค้าမျိုးเปียสีกันจีดาโรซีซาจองดาโรเนี่ยสู้ไปเนี่ยตู้อ่ะแชมเปี้ยนဖြစ်มาคาสิโนในญามาอย่าตะปันแชมเปี้ยนมะลีมินุอู้เลโลหลูမျိုးเนี่ยย่าได้เม้งคลีอ่ะတော့เลยจาชิคันมาโอ้หมอบูအလုတ်တွေများလှုပ်ထားကြလေရက်ွက်แท้မှာဆိုလေလေသူစီမပတ်စံချည်ရဲ့သူနဲ့ပစ္စည်းပေါင်းတဲ့သူနဲ့သူနဲ့ကင်းတဲ့သူကိုမရှိဘူးဥမာပြိုးပင်ပန်းပင်ဆိုင်လုံးကလည်းဒီလောက်တော့အလုတ်ဖြစ်တာဘာဖြစ်လို့သူအလောက်ကစီးနေနေရလဲအဲ့ဒါကျွန်တော်ပြောတာပဲတင်လဲသူ့နောက်ပါပါလဲမဟုတ်ခွဲနေဗျာဒါပေမဲ့တခုလို့ရှိရနော်သူအဲ့လောက်ကစီးနေနေရသူမရှိတော့ရင်ကျန်တဲ့အမွေအလုံးမင်းတို့ရပါနော်ကျွန်တော်လည်းအဲ့ဒါကိုပဲမျော်လင့်နေတာကိုဘာပြောလဲဟဲ့ဘာလဲဘာမမမမဘာလဲငါလေဟိုအဲ့အမွေတွေရရင်မိမပါညာယူရပြီလက်ညှိုးလက်ညှိုးကဘယ်ထိုးရလဲဘယ်ထိုးရလဲဟမ်ဘယ်ထိုးရင်ရင်ကောင်မောင်းလားထိုးကြည့်ထိုးတာကွာနော်ရင်ကောင်မောင်းမမဟိုကျွန်တော်ဘုန်းကားကြီးနေပြီဘုန်းကားဘာကြော်လဲမလေးဟိုကောမောင်းညာဟမ်မောင်လေးဘွေးကလည်းကောင်းပါဗျာဘာလို့လဲမလဲဘူးတီကျော်လို့ပြောတာမမနဲ့တွေ့တော့စကားတွေအမှားဟုတ်ကဲ့လည်းစကားတွေပြောနေတယ်ပြောမမတွေဖြစ်ဟမ်တကယ်喂喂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 ငါတို့မလေးပြငါငွေပေါက်ခံရတယ်ဒီမှာဟာငွေပေါက်ခံရတယ်ဒါဆိုဦးလေးသိတော့မှာဗောငွေတူးနေအော်ဦးလေးပါဦးလေးဘာလို့လောက်ကြတယ်ဟိုဘာစကားစီးရတဲ့ဒုက္ခကိုဦးလေးသိရတာလေဟောင်ရဲတူမင်းတမတ်တိုင်မစီးရဘူးဘုံပြောနေဩဦးလေးတမတ်တိုင်လေဒုက္ခရောက်တာပဲဦးလေးအားကြောင့်ဆိုင်ကားကပေးပါလို့ပြောဆိုင်ကားနဲ့လာညံနေဦးလေးအုံးမင်းတို့ငါလမ်းမလျှောက်ခိုင်းတာကံကောင်းတော့နောက်ဆိုမင်းတို့လမ်းလျှောက်ပြလာဖို့ရလဲမင်းတို့ကြာစားပြီဟုတ်ကဲ့ကြာစားပြီးတော့ညီမထွက်လာတာပါတော့ငါကြတော့မနေ့ဆိုကြည့်ချက်ထားတယ်စားတော့မင်းတို့ရင်ဘယ်လိုမှမစားငါကူတူစားအကောင်ကောင်းတယ်ဦးလေးကောင်းဟိုးဘာလဲဦးလေးမနေ့ကချက်ခဲ့တယ်ဟင်းကြီးကောင်းတယ်လို့ပြောတာငါလုံးလိုက်တော့ကျွေးစားအောင်ပြဟောဦးလေးခြေဖိုးလေးဖွင့်ဆိုင်ရနေပြီဆိုတော့ဘာပြင်စရာလိုလဲ
我们这边弄个米，都在米海，还有个药品啥子。好，明天走。收到比如酱了。哎，我呢？没那边想生意，我生意不行，改了。好的，是生意不到意思，那我们先接了子。那我看刘老板，老表给他买。好的，是。 这个鱼，弟弟哥可以多了，身边了。对吧，阿飞啊？哎，身边的可以买路，可以多了，看嘛，培养点蛋啊。但是那东嘛呢，那那阿爸没米呢，没得力呀，咋啦？对吧，阿飞啊？顾家妈伊呢，顾顾在不？对吧，阿飞啊？家妈嘛，西瓜是啦，下来拿这个鱼。对吧，阿飞啊？婆婆，哦，婆婆也读书啦，忙铺大土业哩，哎，都要养个嘛西瓜，一千的高也拿飞啊？别吧，阿飞啊？ 这个这个罗西瓜也是没比嘛，没不好，没高呢，高哦，阿苗又叛逆的高，不老来表表嘛，西瓜也呢不得了，但过这个伊呢，这个嘛伊呢，没路表了吧？过伊没完呢，阿那过伊一千年是也送过来的，不的，帮看的。阿那叫，阿那叫苗苗路出来开不着，我一年头背不着，阳光我这个这个嘛的是嘛阿比西瓜下开呀的，阿的路高。 เอาไม่กูรู้ใจข้าไปนี่เนี่ยเสียใจไปนี่พี่เนี่ยบีโอ้จีบ่าวจ้าเราวันตาเจ้าไปพ่อโม่เองซีซันนี้ก็เลยไปเล่าจีเดี๋ยวมาพี่เนี่ยเด็กมาอีซีกันเลยอันยันจีเด็กของกาซีอะไรเนี่ยมันเนี่ยตัวเนี่ยพ่อยาวสุดไปตัวตุ่นนักกงลีอะไรพ่อโม่ว่ามีอยู่รู้อะไรด่ามันเลยขนาดพ่อเนี่ยใจเนี่ยบีอะพ่อโม่ใจไหนล่ะพ่อโม่เองพ่อตาทุ่ยซีซันนี้จีบงลีกาซีเนี่ยบงลีจ้า พ่อของนักเรียนไม่ชอบมึงเลยอะไรจะพ่อหนูพ่อเนี่ยเสียใจไม่ได้นี่นะมาใหม่เปล่าสิว่าชาเรียนเนี่ยมาเลยสิ่งที่สนิทที่สุดคือว่าอะไรเปล่าทำอะไรชาท้าเนี่ยอพาร์ตเมนต์มาบ่เปล่าเอาเด็กพ่อโม่เอ้ยอุยยังพ่อโม่ยิ่งมาเลยลีกูมาเอ็นลงเนี่ยกูโอ้กูอินเนี่ยดีกว่าสิว่าเลยไม่รู้เล่าพ่อโม่เอ้ยถ้าเรื่องมาพูดตาดูว่าตัวซีซันเนี่ยจีรุ่นนู้นละกูรู้มือเนี่ยไหนนะจีจูว่าเลยพ่อโม่เอ้ยจีจูว่าเลยจะ
ဲ့ဒီကလေးမှခုတက်တီကိုကလေးစိတ်ကမပြောက်သေးဘူးတပီတော်တို့မရောမရှိရင်လေဒီအမွေတွေအကုန်လုံးသမီးလေးတယောက်ကပဲစက်ခံမှာလေစိတ်ညစ်နေတယ်ဘုံဘုံကြီးအေးအချိန်ယူပြီးတော့ထိမ့်သိမ့်ရမှာပေါ့တကမကြီးတင်ပါဘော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 မီးဘိုးကြောင့်လို့လို့ရတယ်ဆိုလျှော့တော့ပြောတယ်မင်းတို့မိမရရတယ်ဟာဒီဟာဦးလေးရတယ်မိမယူပြီးရတော့သူ့ကိုချက်ခိုင်းမှာဘောအခုချက်ပြန်ပြီးတော့ဟုတ်ပါဘူးလေအေးအဲ့ဒီမိမထင်ရလို့မင်းတို့ရှာတော့တာကုန်းတော့ဒီမှာအိမ်တိုင်းမှာအဓိကထွက်ပေါက်ပါမီးဘိုးကြောင့်မီးဘိုးကြောင့်မလို့လို့ရတယ်သွားပြီးအခုဘုံပြန်မယ်အဲ့ကြောင့်မင်းတို့မိမတွေမင်းတို့မကြောက်ဘူးငါအခုပြန်ပေးနေငါလည်းဟုတ်ကဲ့ဟောမင်းတို့တကားတော့ဟောရင်းသွားတော့မင်းတို့လည်းသိဘူးဟာညီလေးမင်းဦးလေးရောအော်ရှိရပြီအာတော်ပဲပါဒီမှာဒါလေးပေါင်ညီလို့အော်ရပါတယ်လာအေးဒါလာဟာလာအေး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 ခါလာအေးငါနေတယ်ဘာကူချအောင်ခါအေးအေးအေးမဖြစ်လို့မဖြစ်လေအာဦးလေးအော်ကောညီရရောက်တယ်ဦးလေးပစ္စည်းပေါင်ညီလို့တဲ့ဟောအေးလာလာပေါင်ခါခါနေပြီခါလေးဟာဦးလေးလည်းပေါင်ခါနေကိစ္စကျွန်တော်လည်းပါဆိုင်လို့ပဲအဲ့ဒါငါသိတယ်ကြက်သားဦးငါစိတ်မချလာလာထွက်ထွက်ညီတို့ရုံကြည်လိုက်တာကို့တူဟဲဟာနေလိုက်လို့ပြန်မစိုးစီလာရောဘာပေါင်းလို့ဟဲဟာလီဟာလီဟာလီမလုံးနဲ့မင်းပစ္စည်းကဘာလဲထုတ်ပြအဲ့မှာငါဈေးပြက်လို့ရအောင်အော်မင်းဒီလို့တော့ပဲညီလေးအခုနည်းနည်းပူပါဒါစားကလက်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 ကြလက်ရဲလက်ကမင်းရဲ့အေးသူကလို့ဟာလီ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 ဒီမှာခဏနေခိုင်းကြနေရခိုင်းကြနေလူအန်နေမဲ့ဥစ္စာကျွန်တော်တက်နေကြပါဒီမှာခဏဒီမှာမကိုက်ပါဘူးဟာမကိုက်ပါဘူးတက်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 တ
不是不是你啊的呀把我骗了没有搞我骗了没有搞我骗了才啊我骗了才不是不是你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 骗了才不是哎呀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 看不见我眼睛有我你来看不见眼到这样的戏上面过年没有拉比面帮忙来了看他上不上多不了都不行了别人过了如果你的娃们拿过了降价了你的爹妈没到你洗手哎你洗手不能不要不要就是要不见方面打叫我的命运了吧我三姐来了一点我跟你就到我让我参与不那就吧我也天马里我可以让家大的哦哎呦妈好嘛好嘛对吧那是因为六年了这还是对面了对吧完了六年被累了我呀比如心里你要搬我累了呢他的地下了不来哦哎我问了狐狸，哎啦个么，哎啦个么，哎啦晒对，哎阿边哩那边都没呢。哎好，不加了，哎呀，都不都不，来个来个。爬路来个嘛嘞，多都路不是啵？那是阿表妹女。啊，我说你就这么溜溜呢，看意思你怎么？对嘞，我溜不远哩。啊，看下不溜溜溜溜嘛嘞，就这样行，就不溜点嘛啵？阿妈，底下嘞那边在一块那啥嘛喏，底下生意你来搞了嘞，在哪的？给，好吧一边，不溜不远喏，哥，意思你太呢，啥阿表妹表？好呀呢，嘿嘿，我不拉动。嗯，啊，老弟以为老你了嘛啦？好呀，啥人啊？老老就那爱爱你呀嘛啦路。爱情路。啊？爱情嘛？大哥没买衣服。哈，去，快点表那边，没生意给咋的？怕老没生意嘛嘞？我嘛欧巴一般的好，老爱来新那边，啊，没买衣服包喽。哈？没买，过去就买衣服包呀，看下把别人嘞。哪边都好着。哎呦，陈水刚路嘞，你妈表一撇多少地？哎，就来过过油嘞。这个，这个哦。别人，没丢嘞。小麦叔。啊，看把小姑娘的，找找什么呀？我屋里摆满的呀，小麦了表。哎，就来油油呀，我拿耶。看那个明明路边叫那花，他妈家里。啊，我妈的，吓你丫的！你喽，他们啥王啥的，俺都没看到，好干吧？哦，他们啥你没打不着，不能压压，好干吧？我嘞，没压的，哎，没压的就表示啊，好干吧？领表也别写了，都俺买来了，问看下这个不了了。这样的，没喽，俺啥的差一笔来，俺两不就讲了？好，这俩的嘞，别个比如巴黎的嘞，巴黎的不了嘞。屋里啊，破红椒嘛，干你啊，家了。屋里啊，破红椒嘛，你俩家了哩。哦，巴黎的呀嘛，屋里。今朝哎，巴黎不如呀嘛哩，屋里。比较哩，今朝屋里啊哩，屋里人嘛没到呢，屋里。那，哎呀，我不会来拍你。你说你来呢，准备啥的？他要钱嘛？是吧？哎，啥东西？没事了。哎，别别别，你讲，你讲，你讲。好，屋里。哦，真道理，你格林宝拿嘛哩？格林宝，阿拉格林宝，格林宝，哎哎，格林宝拿嘛屋里，真道哎，三月股真牛呢哩，你带点卤味调教哇？哦，我今天爸爸，你搞没我这多少钱呀？明天看来给啥种卤味的包子包哈啦？呀，我太爷没留下来，哎，你这个哎，你大姑的啥嘛没下来，有没有弄的全部啥来了？哎，好屋里啊，但他妈提着我干哩啥？屋里阿拉都他妈笑话了呢。啊哦。包你看你家，没有你我啊，没跟他们提到了，哎，对嘛？没有等待嘛，怎么给他们杀开呢？没有加嘛一顿，然后俺们怎么给他们杀？屋里，
ချမ်းမာရေးအတွက်ဆိုလို့ရှိတယ်ကျွန်တော်ကြည့်ပါဦးလေဟမ်တန်းနာမှာတပကံပဲစားလို့ကျွန်တော်အရိုးပြန်ပြန်ချနေပြီကျွန်တော်ဆိုလေ resistant ကောင်းလို့ကျွန်တော်ပြီးဆုံးပြီးမယ်ကျွန်မဓမင်းဆိုတာတပကံစားတာဒီမယ်နှစ်ပကံစားတာဒီမယ်အရေးကြီးကဓမင်းစားတဲ့အချိန်မှာဓမင်းစားပြီးသွားဖို့ပဲနိုင်ငံသားကြီးတည်ကြည်နေပြီလေတော့ဟမ်နိုင်ငံသားလူစားစားနည်းနည်းလေးပဲစားတာအဝမစားဘူးနော်ဟုတ်တယ်သူတို့ကနည်းနည်းလေးပဲစားလာဒါပေမဲ့ခဏခဏစားတယ်ဂရီဂရီစားတယ်ဦးလေးကျကျွန်တော်တို့တနေ့တပကံနဲ့ကျုပ်ပြောဂရီဂရီလည်းမစားခိုင်းဘူးဟဲ့ဒါမှမပြီးကွာနိုင်ငံသားမဟုတ်ဂရီဂရီစားလို့မရဘူးဦးလေးကလည်းဒါကြမှနိုင်ငံသားရဲ့ဘုံမှပြီးခွဲနေသေးအခွဲရမယ်ကောင်းတော့ယူရမကောင်းတာပဲဒီမှာမင်းတို့ကဒီဓမင်းကိုမသိမချင်းစားသွားနေ့တိုင်းစားနေရမှာနော်အဲ့ဒီဓမင်းကိုမျိုးတထိုင်းလေးတက်ဝါတပြဲစားနိုင်လို့ရှိရင်ဓမင်းစိတ်ဆိုတာသိလားသိเอ้ยไอ้ทําไมไส้แตกตั๋วอีบ้าลุงเนี่ยเหรอฮะဟုတ်တယ်မင်းတို့ငွေတွေအပြင်းကြနေကောင်းလေမင်းတို့တဝါတပြဲတာအဝဆားလိုက်ရင်မင်းတို့တဏီလို့အဲ့တော့အဲ့ရလက်ခံလို့တော့အဲ့ရောက်ငါတနက်ဆားပဲချက်ထားတာအဲ့ဟုတ်ပါဘူးဦးလေးလို့လို့လက်ဆေးလိုက်ပါတော့ဦးလေးဆားပါဘူးဒီဆေးတာဟုတ်တယ်ဆားတာလည်းဟုတ်တယ်ငါစည်တနာလေးကိုမင်းတို့တော့မပေါက်ပါဘူးငါဆွေးနေတာပေါက်တယ်ဦးလေးတော်တော်ပေါက်ပါတယ်ဦးလေးကျွန်တော်လည်းတော်တော်ကြီးကိုပေါက်နေပါပြီဦးလေးเนาะသမီးတပကံတည်းကျွေးရတော့ဟုတ်ပါပြီခင်းကြတော့ဘာပဲလိုလဲစားရတယ်ဟောရှာပြန်ပြီဟဲ့ငကောမမပြီးပါဘူးဆိုတော့ထမင်းကိုစားမှာမဟုတ်တော့ဘူးအေးပါဘီအဲ့ဒါပဲမင်းတို့ငါစေတနာကိုသဘောပေါက်ချင်အောင်စောင့်နေတာဟင်းသားများရင်ဘာဖြစ်လဲသိလားမသိတော့ပါဘူးလေပန်ထားတယ်ဗျာဟာဦးလေးကဂျုံစရာကြီးဗျာဟာဟုတ်တယ်လေဘာကြမ်းမအသားတက်မြိုင်တန်ထားတယ်ဟာဦးလေးအဲ့ဒါကလေးတွေဖြစ်တာလူကြီးတွေမဖြစ်ဘူးလူကြီးတန်ပိုကြီးတယ်မင်းသိလားဦးလေးတော်ပါတော့ဦးလေးထမင်းစားကနေဂျုံစရာကြီးဦးလေးပြောတဲ့အတိုင်းပဲကျွန်တော်စားပါမယ်မင်းတခွမှမပြောနဲ့စားလိုက်ကြပါမလို့ဦးလေးလက်စီလိုက်ပေါ့ဒီဒါလေးပြီးတော့ပေါ့ပြီးတော့ကြက်မယ်ဆိုရင်ပြီးရောဟောပြောလက်ကိုပြောင်းစီးရဟာဘုန်းကတော့ကောက်ခိုင်းတာအေးမင်းမစိနေဘူးဟယ်လိုဟုတ်ကဲ့ဟယ်လိုဖုန်းကြီးပါဖိုးတာတို့ရှိလားဟိဟုတ်ကဲ့ဟုတ်ကဲ့ပါဖုန်းဘုန်းဟုတ်ကဲ့ဟာဒီကတင်တင်ပါပါဟိုဟုတ်ကဲ့ဟိုရှိပါတယ်ဦးလေးရှိပါတယ်အေးဖိုးတာတို့ခေါ်ပေးလားไปพ่อมีเด้ออาชิเมียตะบี้โดบ่เพียอาสินเมียละเพียนี่ก้องละเพียบ่าลุเพียละเพียบ่าหลูเลเพียดูดาเปียวบ่เพียเฮ้กองมินบ้ามาเปียวมะนี่ละงาเปียวดาวหน้าถอดเดบ่เพียมะแน่เพียโววุฒุงวยเสยตั้งอยู่พี่รองาชีโออะเมียต้องอยากละเดบ่เพียเพ่เปียเพียเพียเสยเสยเสยตั้งเพียบ่เสยตั้งบ่ได้หมดละเพียเฮ้กองမင်းအတွက်စီစဉ်ထားတာရှိတယ်လေအာဖေဟောလေတင်ပါဗျာဟိုတပည့်တော်အလုတ်ကလေးဒီကလက်စားတက်ပြီးဟိုအာအချွေးလေးကောက်ပြီးဘာမှပြောမနေနဲ့ကွာငါလာဆိုအရောက်လာခဲ့ဒါပဲဖေဟာဖေဟာဟောဟဲ့ဘယ်လိုမစားနေအောင်တို့ကူကြတာညမရှိတဲ့ကောင်မဖုံးတာကြားလိုက်ကြားရတယ်ခင်ဗျဟောခရရဘုံကြားရတယ်ဦးလေးကြားရတာနဲ့ဆက်ပြီးစားနေနိုင်တယ်ဟဲ့မဝုဒ္ဓုစေသိန်းနဲ့ဝုဒ္ဓုဘူစေသိန်းဟာများတော့ဘူးလေလေဘယ်နှအုပ်ရောက်မှာမလို့လေဟာဝုဒ္ဓုဘူလေမပကတဲ့ကောက်ထုတ်တယ်ခါတဲ့ပတ်စံစေသိန်းကိုပြောနေတာပတ်စံစေသိန်းဖုံးရဘာလို့ဘူလေဘလို့ဒီပါလဲအဲ့ပတ်စံစေသိန်းကြီးဝီမနဲ့ဘာညာရရကနဲ့အမြင်ဆုံးလိုက်တာပါတဲ့ဟာဒါသာသိန်းကြီးရောပါပါဘောတို့တို့ပြောပါငါမရှိရင်မင်းတို့ထင်းတိုင်းကျတော့မှာပေါ့ဟုတ်လားမဟုတ်ပါဘူးလေကလေကျွန်တော်တို့ကလိုက်ရမှာလားလို့ပျော်သွားတာဟိုကျော်လည်းမရောက်တာကြာမလိုက်ရဘူးမင်းတို့ငါစိတ်မချလို့ခေါ်သွားကြည့်မယ်မင်းတို့နှစ်ယောက်ပါလိုက်လမ်းစီစားစီနှစ်ယောက်စာပူကုန်မယ်ပြီးတော့ငါအိမ်နဲ့ဆိုင်မှာလည်းလူမရှိလို့မဖြစ်ဘူးအဲ့တော့မင်းတို့နှစ်ယောက်ကတောင်းဝန်ခွဲပေးမယ်ဟဲ့အောင်မင်းကငါဆိုင်ကိုတောင်းဝန်ယူဟုတ်ကဲ့ငါပြောထားမယ်နော်ငါတို့တမားကြီးမင်းကြောင့်အကျင့်လုံးဝမပြည့်စုံနဲ့ဘူးလေရဲသူမင်းကဒီကိုလာပြီးပေါင်နဲ့ချီးတဲ့စည်ရင်းတွေကိုတေချာတိတိကျကျမှတ်ငါပြန်တစီမမားစီနဲ့နော်အေးငါပြန်လာလို့တခုလွယ်လွယ်ချွတ်ချွတ်ဖြစ်ခဲ့ကျင့်လုံးနံပါတ်1ပဲဟာဘူးရန်ကွာဘူးစီသိန်းတော်ကဘာလို့လို့လဲမသိဘူးမာဒီဒီမင်းဘလို့စားမလဲမသိတော့ဘူးအဆုံးလေကျွန်တော်ဟာလက်စိတ်မြန်ပြီလားလက်စိတ်ကဟာငါမဝင်းဝင်းတော့
mean yok do la la be kwa phone ne yong la ke su lu ya lu de yan mya ni cha daw ma ain nyo sai nyo a kong pit bi cha ka ya la pi lo hun na kaung ne sai cha daw phone ne ti da daw sa ha hi ko min o nga a la ga twet yin lo kho khai ne mya au me ni da la min twa kaisa di season tha de lo min nga byo de le ma lo season ne ma di ma wo le ya yi paung mu yong mu shi lo la ba ri byo ni da do ตื้อบ่แม่นวุฒิเสยเต็งมาแล้วตะบี้ก็เลยอะไรไม่ซึ้งซ้ําไม่อยากเอ้แม่นไอ้ห่านี่ไปซึ้งซ้ําเลยลูกแม่ด้วยเสยไม่ไอ้ไหนน่ะบ่กว่าโอ้บ่เสยไม่ได้จองอยู่ดิลูกมากูไปตะกั้นเนี่ยกูไปอลุ่นเนี่ยซึ้งปิ๊นี่เนี่ยเออบ้องตะบี้ก็เสยไม่ได้เลยกูนักกองไม่แทบไปหาเอ้ไอ้นักกองเนี่ยแม่นิดเสร็จลูกเย่ๆไปชื่อแล้วเนี่ยมะล่ะพะยาลาแล้วจี้บ่าวพะยาเนาะดีนักกองก็ยัวมานี่ตรงเอาเปี่ยงๆนี
ဟိုကောင်တွေငါ့ကိုအမြဲတမ်းဖုံးစက်နေတယ်။မင်းကသူတို့ကိုမောဟရည်စာကြွေးတယ်တဲ့။မင်းကိုယ်တိုင်ကြောင်စာလောက်ပဲစားတယ်တဲ့။ကြာရင်အာဟာရချိုးတက်ပြီးတော့အသက်အန္တရာယ်တော့ထိခိုက်နိုင်တယ်တဲ့။ဟာဟာတို့တော်တော်မရိုင်းတာပဲဗျာ။တပြုတ်လည်းရှာကြွေးရတယ်။သူတို့တပြုတ်တော့မောဟရည်စာကြွေးရအောင်ဗျာ။သူတို့ဟိုမတရားဆန်းတော့အစီပိတ်ပြီးသေမှဆိုတပြုတ်ကျမ်းမာရဲ့တိုင်းတာပြီးကြွေးတာပါဗျာ။ပြီးတော့ဒီကောင်နဲ့ရွာမှာမစားဘူးတဲ့စားတာကြီးမတရားစားပြီးမတရားအိတ်တာပါဗျာ။မပြင်းနေဗျာ။เอ้ยเมนูต้องอย่าอู้หลูบยันมาดาผิดนี่ล่ะอะไถไม่ရှိหลูบ่พ่อพ่อยังบ่ยอมหลูบ่บ่รู้บ่ยอมมาดิพี่ดาดาไถไม่สู้เมนูเนียฉะปี้มะหลูฮ่าชิเปียดิพี่อะคูเนียเลยเว้ก้าวเลยเปียโหซี้เนเลยนี่ตั้วลาดาลွယ်เลยเปียจุเป็ดพาดิบ่ยอมเนี่ยห่มเลยเปียดิพี่ดีไตคันเนี่ยซี้วอตลอดตัดเลยเปียตะชาเนี่ยก็ฉะบ่ยอมเนี่ยเปียฮ่าดิกองตลอดแค่แต่กองเว้เมนสกาโหเว้แล้วจอมมาลุ้มนี่เน่เมนูงาไอ้หนองยะตาฉะปี้กูบอกดาเปียเอ้งาตะบี้ยินตะกายินนี่เน่งาไตมินปี้သူတို့သမီးလေးနဲ့မင်းကိုသဘောတူတယ်တဲ့မင်းအတွက်စီစဉ်ထားတယ်ဆိုတာအဲ့ဒါပဲဟာဘုဖုံကဘယ်တပီရင်တကာရင်လဲဒီတပီတို့ဒီရောမငယ်ရကြီးလာတာပဲဘယ်သူသမီးလဲမင်းမသိပါဘူးကွာသူတို့ဒီကိုပြောင်းလာတာမကြသေးဘူးဟာဟာဒီမင်းကမလူချင်းတော့ညာဒီလိုစီးပွားရှာတော့ကိုလူချင်းတဲ့အတိုင်းတော့မရောက်သေးဘူးဗျအဲ့မင်းမယူတိုင်းဒီလောကီရေးရာတွေဟာတောကဒီမောဟရည်နဲ့အပူတွေဗျအပူတွေဟေးကမင်းချိန်လုံးနံပါတ်ဘယ်လောက်ကြိုက်လဲပြောသားเป็นน้ำมันใจเนี่ยเอ้ยถ้าส่วนยัวตอมแม้งอูตั๋วอูเม้หมองดอกคลี้มาส่วนบลูพี่ๆตีเลยเมี้ยนี่มาตั๋วสกาบอกจิနောက်တာဟဲ့ငါ့ကိုဘာကောင်အောင်မင်းနဲ့ငါဒီရောမင်းတို့မမွေးခင်နဲ့နေလာရဲကောင်တော့ငါဘသူကကြည့်မဆိုင်ဘူးအဲ့ဒိုးလေးဆိုတော့ခေါ်မလဲဟဲ့လူကြီးလူကြီးမှမသိတဲ့ကောင်ဒါဘောလုံးကမနေရလားကွာကဲခေါ်နေမင်းတို့ကောင်ဘမဲဒိုးကလေးဟဲ့ဘူမာဟဲ့ဘမုတ်လေးကငါပြောဒိုးကလေးကိုပြောနေရတယ်ကွာဒိုးကလေးကမင်းကလေးဟဲ့ဒါဆိုဒီနေ့နေ့ရက်ငါဘောလုံးနဲ့ကန်တာဘသူလဲဟာပြေးပြီပြေးပြီရောက်လိုက်တယ်လိုက်လေလိုက်ဟိုငါတိုက်မှာဖြစ်ပါပါဟိုမောင်ဖူးတာသူဆိုရအောင်နော်ဟိုဟုတ်ပါတယ်ခင်ဗျာအော်ဟိုဒီကဟိုဦးလေးဦးမင်းမောင်နဲ့ဒေါ်ကလေးမတို့အေးဟုတ်တယ်ဟုတ်တယ်ဟုတ်တယ်ဒေါ်လေးတို့ဟာဒေါ်ကလေးမနဲ့ဦးမင်းမောင်တို့ပါဟိုကျွန်တော်ဘာကြီးဖုန်းကြီးလိုက်တာပါဟိုဘာကြီးဖုန်းညာဟိုဒီမှာတဲ့မိမရှိတယ်သွားတောင်းဆိုလို့အမ်အမေခွေဗျာ။ဟိုမိန်းမတော်တော်မှုစကားစမြည်ပြောခိုင်းလိုက်လို့ကျွန်တော်လာလာပါဗျာ။ဟုတ်တယ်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 ပုံပုံနဲ့ကဒေါ်လေးတို့ကဟိုတိုက်မင်ထားကြတယ်လေ။အဲကျွန်တော်ဘာလုပ်ရမလဲ။ဟမ်ဘာလုပ်ရမလဲ။အ
ไอ้กิสซาก็ฉันจะมาเพิ่มอีกเดี๋ยวนี้ทําไมเนี่ยตายตะมีกิสซาใส่ไปเลยไม่กินไม่กินทําไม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 ไม่กิน
เอ้ดีมากเว้ยเอ๊ะเดี๋ยวตะคู่เล่นลงป่าวเฮ้ยีเว้ยกะนี่ซ้ําไม่รู้ล่ะโอเคเราไม่ซ้ําหรอกอโจดีมาดิฮะโตเวน้ํามาโชว์เล่นมาล่ะโตมองเยจีอ่ะเฮ้อ่ะมองเดี๋ยวพี่อาจารย์งงเลยว่ะเปียเบี้ยมีเมซูมาพาไปซื้อตาตะมีนี่แหละบอลงกันน่ะทีว่าตนเราตั๊ดลาที่อ่ะไอ้ทีเนี้ยบอลงกันเนี่ยเนี่ยล่ะจนไอ้อติจีเปียทีแรกมาจนอติจีแดงล่ะถูกต้องบ่ไอ้หนูเว้ยมีบาเลยอ่ะเลยไม่เปียวไม่สู้เว้ยเนี่ยหลุดท่าจ้ะล่ะต้องมามาเลยเว้ยต้องมามาตะมีเนี่ยตะเล็ดซ่าเลยยืนเว้ยซ่าเลยอยู่แกบ่เฮ้ยเอาบาเสียมาพูดตาตู้เย่จิบ่าวボロレから。待って。待って、ビビビビ。昨日これボロレから。どうどうどう。あ、これ飛んで、これじゃないけど、ま、見るや。あい。バラや。どうやぞな、どう放ぞな。どうどうどうやもばうこれ。どうれば、どうれば。えま、まかろあじろ、とどうれろ名前ぺた。名前や吹ぼば。あら、どうれろ庭やてみり。ほで、ほで。あ、どうろやてみ。え。あ、だとうちのくなこう。見目そうま、ばまそうま、だてみりと言うてな。たままれや。やちゃちゃばやばれこれ。やばれこれ。เดี๋ยวไปเดี๋ยวไปไอ้ชั่วไล่ไปล่ะไม่รู้เหมือนกันอ๋อมาบ่าวอูเว้ยบ่มาบ่าวอูโหเบ้อูเลยไอ้หนูคณะบ่ทาไปโดนเนี่ยดีกว่าซ้าโชว์ไปเหมือนเลยเปล่าอย่ามาอย่ามาเย็บไปคลีนเนี่ยโตเลยจนก้าวมาป่ะเอ๊ะๆๆบ่าวเนี่ยจนยั่วมาคุณน่ะตูรู้ล่ะอ๋อตูตูรู้นี่บ่ฮู้กูเลยแล้วก็โดเลยตูบ่าเสียอ่ะเสียตะมีถ้วยบ่ถ้วยบ่โหนเป็งเว้ยเลยเนี่ยเลยไอ้ไอ้เที่ยวกูอยู่ว่ามาอ๋อตูดีดีเว้ยดิกะซ้านี่ลงล่ะမဘူးတာတို့ရဲ့ထားဒီလိုပါဟိုတော်လေးတို့ကလည်းတူဦးသေးရောတမီးဆိုတော့လေအလိုလိုက်ထားတော့အလိုကလေးဆန်ပြီးတော့အလိုဆော့ရတယ်အဲ့ဒါတော့မစိုးရင်ပါနဲ့မဘူးတာတို့ကသူကကလေးဆိုမနဲ့သူကတိတတ်ပါလေဟိုမမိုးလေလူကြီးလူကြီးမှတိတတ်တယ်ရိုးသေးတယ်အဲ့ဒါအဲ့ဒါပြောတာဟိုအဲ့လိုဖြစ်နေရတယ်ပါဘူးဘူးမသိဘူးဟိုပပကတော့အလိုကလေးဆန်တာလေးဆော့တတ်တာလေးတော့သိမယ်မထင်ဘူးဒါပေမဲ့မဟုတ်တာသူရဲ့ဟိုဒေါ်လေးတို့အနေနဲ့ ਆ လေလေသမီးလေးကိုရွေးချယ်ပေးတဲ့အိမ်တော်ပဲအနေအားမှာဟိုသမီးလေးကိုပြောဆိုဆုံးမနိုင်တဲ့လူတွင်တင်ပြနိုင်တဲ့လူစီကံကြည့်တဲ့လူအဲ့လိုမျိုးဒေါ်လေးတို့ကဖြစ်စေချင်တာကွအော်အော်ရေဘက်ကဟိုဟာလေးရေဝလေးနဲ့တုံးလိုက်အောင်ဒါလားမဟုတ်တာလားဟုတ်ကဲ့ဆက်လုပ်ပြလာမယ်ဟုတ်ကဲ့ဟာမဖြစ်ဘူးဗျာမဖြစ်ဘူးဘလို့မဖြစ်နိုင်ဘာဖြစ်လဲဟာဟိုကောင်မနဲ့အသက်တော်ပြေးသေးလားမသိဘူးဗျာအခက်မသိတပြီးအချုပ်ထဲရောက်သွားနိုင်တယ်ဟေ့ကောင်မင်းငါ့ကိုမျက်စိလေးအောင်မလုပ်နိုင်တော့ဒီကလေးမလေးငါတိတယ်သူ့မိမလေးနဲ့ငါတေချာပြောထားတာကွာအရှင်မမတိတာရှိသေးတယ်အခုတပြည့်လို့ရင်မကိုဘောလုံးနဲ့ကန်ထည့်လိုက်တာဒီလိုရွာရိုးကောင်ရှောက်ပြီးတော့ကလေးသိမ့်မကုန်နဲ့မင်းကလေးကြောင့်ဒီလိုယူရမှာလားဗျာမဖြစ်ပါဘူးဗျာဒီလိုအေးပဲနေပြသည်ဒီလိုပြဿနာတက်လိမ့်မယ်ဗျာနော်ဟေ့ကောင်မင်းကောင်စိတ်အနှောက်အယှက်ဖြစ်အောင်လုပ်နေတာလားဩမလုပ်ပါဘူးဗျာတပြည့်ဖုံးဖုံးနဲ့တပြည့်တော့မလုပ်တပြည့်တော့လည်းမဖြစ်ချင်ပါဘူးဗျာမင်းကငါအဲ့ဒီလိုဖြစ်အောင်လုပ်ပါမလားကွာမင်းအတွက်အစသာရရပြည့်ပြည့်စုံငါအစီအစဉ်ပေးနေတာအခုလည်းတော်တော်ပြည့်စုံနေပြီဗျာဟိုဟိုရှင်ဘုရားတပည့်တော်အိမ်တော်သားကြမှာပြည်တော်မယ်လို့ထင်တယ်ဒီလိုရံဝင်ရဲမိမတယောက်ရှာပြီးလိုက်တယ်အေးအဲ့ဒါတွေကိုဖြစ်လာမှာမြင်လို့မင်းကငါတကူတကအစီစဉ်ပေးတာမင်းကလေငွေမျက်နှာလွယ်လို့ဘာမှမြင်တဲ့ကောင်မဟုတ်ဘူးအော်ဆိုဒီလိုအဲ့လိုလေမဟုတ်ပါဘူးဗျဟိုလူရည်ကျွန်းဟဲ့ကောင်ဟဲ့ကောင်ငါတပည့်ရင်တကာရင်နဲ့ငါမျက်နှာပြည့်ရှင်ဦးတော့မင်းငါအစီစဉ်တိုင်းနာကားမယ်မင်းတို့အတွက်ငါနေကောင်းရက်တာတော့ရွေးပြီးဟာဗျာမြင်လိုက်ပါဗျာဟာဒီတော့နဲ့တုံးမလို့စဉ်းစားပြရတယ်ဗျာအိမ်တော်ပြုတ်တယ်ဆိုတာဟိုရှင်ပြတည့်ရတဲ့နာကိုအိမ်တော်မူဖရားဒီစင်းမြေဆိုတို့ဤသုံးမျိုးချက်ပိုင်းနဲ့နောင်ပြန်ခက်တဲ့အမျိုးဆိုတဲ့ဟဲ့ကောင်ဖရားမင်းကျင်လုံးနာပါဘယ်တော့ကြိုက်လဲပြောသားဘယ်တော့မကြိုက်ဘူးဟေးမကြိုက်ရင်ငါပြောတဲ့တိုင်းနာကThank you.
ူးတက်တော့တက်လာတော့မောနေနေတယ်ရပါတယ်လင်းအောင်လေးလည်းရတယ်နော်ကောင်းတယ်ဒီဝင်လေးတော့ကောင်းတယ်ကောင်းတယ်ကောင်းတယ်မိတ်ဆက်ပြအောင်ဒါကျွန်တော်ဒူအကြီးအောင်အောင်နဲ့ဒီကောင်းငယ်ရဲသူနှစ်ယောက်ပဲရှိတယ်တယောက်မှသုံးနေအောင်ဟုတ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 ်ဟဲ့ဖွေးပို့လာပြီမဟုတ်မဟုတ်ဟိုတရားကိုပေးတာလူကြီးရှိတယ်လူကြီးနေမျက်နှာကြည့်ဘာမောစုပြီးတိတ်သွားပြီလို့တော့ဟောငါကြည့်ပါလေသုံးလက်တက်တာနဲ့ဒါတော့ရုပ်တဲ့တော့မဖြစ်ဘူးအဲ့လိုကြည့်တော့မဖြစ်ပါဘူးဒါတော့သဘောပြတယ်ဒီကောင်နဲ့အဲ့လိုပြစ်ပြစ်နေနေပြောမှသဘောပေါက်တာဟောဟိုလေသူကနီးတယ်လေနီးတော့ဟိုဘက်ကဟောဝေးတော့ယူရတာခက်မှာတရားဝင်ရတယ်ပြစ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 ်တော့ကဟောဟုတ်ကဲ့တော့ပါရှင်ရှင်ရမယ်ကြက်ကလေးတောက်လို့ရအောင်ဟောဒါပါလေမမောတက်ဘူးလားဟောတမန်တမန်ရအောင်ရွာမားလေရွာရုပ်ကောင်ရှောက်လဲနေတာမမောတက်ဘူးကျွန်တော်ယူလိုက်လေကျွန်တော်တောက်လိုက်ငါငါငါတော့ဘူးသဘာတိုင်းနေတော့ဦးလေးအဲ့လိုတော့မပြောနဲ့လေအိမ်မှာလူသုံးပဲရှိလို့ဆိုဦးလေးသုံးဖက်ပဲဦးလေးဝင်ထားတဘောပါအိမ်မှာလူစီးပဲဝင်ထားတာခွာခနောက်ပူဝဲမယ်နော်မင်းတို့နောက်ကမှတာအာငါမင်းမထွေးဘူးတဲ့ဟင်ဦးလေးမင်းလာဆောင်တော့ကျွန်တော်လည်းဖိတ်ဖတ်မယ်မင်းဖိဖို့နေလားဘာကြီးဖုန်းရငါအတင်းစုပေးသားလိုက်လို့ငါမလွန်တန်လည်းလို့ယူလာရတာဟုတ်ဟုတ်ဘလူဘလူငါတို့ငါတို့ဘလူရဲ့အာဟိုလေဒီကောင်တဲ့သဘောပါအဲ့လိုပြပြနေနေပြောမှသဘောပေါက်သဘောပေါက်တာငါစကားကိုဘလူလုပ်တာဟိုကရုပ်ပြည့်ကြီးစီစဉ်လိုက်ရတယ်မင်းတို့ငါဘလူပြန်ခေါ်တယ်ပြီးတော့မင်းတို့လည်းငါခိုင်းထားတယ်အဲ့တော့တော့ဟိုပါတဲ့ဦးလေးရဲ့ဟိုဆိုင်ကိစ္စရောအင်ကိစ္စရောကျွန်တော်အစွမ်းကိုစူးစမ်းထားတယ်ဦးလေးဒါပေမဲ့ဟိုမင်္ဂလာဆောင်တဲ့ကိစ္စကျွန်တော်ထဲမှာတသက်ကျူးရမယ်နော်ဟိုဘိုးပြောနေမှာအဲ့ဒါဒီပြန်မလာတို့အနာကိုအခက်စီတယ်ဟုတ်ကဲ့哦。哦,我來,打卡到旁邊。要,沒到會嘛,沒也沒拿到開。啊,對吧,屋裡有夜卡沒你。把你移退沒。要沒到會了。幹呀,沒到會來。來沒了變歐沒。你退沒。OK,那移屋那個包來就打來。好啦,你要這些啊。沒退。你也來對給。OK 啦。啊 ,OK 來就。ဟာကိစ္စများရှိတယ်။ခမားအိမ်ကခိုးရတယ်ဇီလက်ခံထားတယ်။ဟာ။ဟောရခုဘုနာသူဒီကောင်လဲမကျွန်တော်ရတီဗီကိုကိုးပြီးတော့ဒီမှာလာပေါင်လာရတယ်လို့ပြောတယ်။ဟာဒီမှာဆက်ဟုတ်လို့လာပါမယ်ပေါက်ပေါက်ရချက်မပြောပါနဲ့ကွာ။ဟုတ်ပါတယ်။ကျွန်တော်အော်ရင်းမှာလာပေါင်ခဲ့တာ။ဟောအော်ဟဲ့လား။ခဲ့ဒီတော့လား။ဟိုကလေအောင်ကွာ။ဟုတ်လေတော့အပေါင်းခံတာတော့ဟုတ်တယ်ဒါပေမဲ့ဒီကောင်ခိုးတာမှမကျွန်တော်မှမသိတော့ဘူးမသိရဘူးဟမ်မသိရဘူးကျွန်တော်တောင်တော့ဟိုကောင်ပဲပါတယ်ဘယ်ကောင်လဲဟိုကောင်လေရဲသူမင်းလာဦးလေးဦးလေးကျွန်တော်မသိဘူးတော့ဦးလေးတို့ခိုင်းလို့လုပ်တာဟာဟာမင်းငါတော့တခိုးလက်ကပြန်လုပ်ခိုင်းရဟာဘယ်တော့လာပေါင်ရက်ကလည်းဟာမင်းပုံစိုးမင်းငါလည်းမညစ်တက်လိုက်မယ်ဒီမှာမင်းတို့ငါအပေါင်းခံရဲဆိုတော့လူကြည့်ပြီးအပေါင်းခံရတာခိုးတာပစ္စည်းမင်းအပေါင်းခံရတာကိုလောက်လို့ခမတူရေတော့မှရှင်းပြဒီမှာကျွန်တော်ကိစ္စအရင်ဆုံးရှင်းမယ်ကျောင်းတီတီပြန်မရတော့ရှေ့စကားမှလိုက်ရှင်းရမယ်။ဟာမလုပ်နိုင်လေ။အဲ့ဒီရောမလိုက်ပြရသေးနဲ့။နော်။ကဲဟိုပြန်ပေးဆိုလည်းပေးလိုက်။ဟုတ်တယ်။ဘာလဲအဲ့ဒီ။ဟိုအပေါင်းပစ္စည်းတွေထားတဲ့ခန္ဓာ။တွားယူလေ။ဟုတ်ကဲ့ပါ။ဟုတ်ကဲ့။ဒီတစ်ခုကိုဘယ်လိုလုပ်မလဲ။ဒီကိစ္စကို yes ကမ်းမှရှင်းမယ်။ခင်ဗျားနဲ့လုံးဝမပတ်သက်စီရအောင်။ဟုတ်ကဲ့ပါ။ဒါတော့လှုပ်လှုပ်တာလေ။လှုပ်လှုပ်ခင်ကြီးလှုပ်လေဗျာ။တို့လှုပ်ခင်မယ်လှုပ်တော့ခင်ဗျာ။ဟိုကျွန်တော်အပေါင်းခံတယ်ဆိုတာလေ။ဟိုရက်ွက်ထဲမှာအဆင်မပြေတဲ့လူတွေကြောင့်ဟိုကူညီတဲ့သဘောပါညောပတ်ဆိုင်ပဲဒီတိုင်းပေးလိုက်ရင်ဟိုကျွန်တော်ဆုံးမှာဆိုလို့ဟိုကျွန်တော်ပတ်ဆိုင်ပြန်ခါပေးအောင်ဆိုကျွန်တော်ပစ္စည်းလေးယူထားတဲ့သဘောပါဟိုအခုလိုဖြစ်သွားတယ်ဆိုတာလည်းကျွန်တော်တရားကလေးမရှိတော့အဲ့လိုဖြစ်သွားတာဩပုဂ္ဂထိုင်ကိုကြုံလုံးပြောအောင်ကျွန်တော်မိမ့်မရပါဘူးညာလာပြီလားဟုတ်တယ်ကျွန်တော်ဘာကြီးဖုန်းပေးစားလိုက်တာဟိုထိုင်နေကျွန်တော်မိမ့်မနေဟာဆက်ကြည့်ပြီနော်ဟာဟိုအဲ့ဒါကျရောက်ပါကျွန်တော်ကတော့အောက်မှာထိုင်နေနောက်ကရရှိရ။ဟာချောလေးပဲ။ခင်ဗျာကံကောင်းလာပြီ။ကျေးဇူးတင်ပါတယ်။ကဲဘုဘလာလူကျွန်တော်ဘယ်တော့ကြွပါလဲ။ဘာလို့ကြွပါလဲ။မင်းတီဗီငါပြန်ပေးရတယ်လေ။ဟမ်မအားလုံးချားလေးကပတ်စံနစ်နာသေးတယ်။ရောက်ပြီ။ဟဲ့။ဟာပြေးရတာပိုင်ရှင်တော့ပြေးလေ။ကြည့်ပြီးတော့ဘာလဲ။အဲဆရာညာ။မင်းတို့ပစ္စည်းတွေမင်းတို့ပြန်ရပြီနော်။အဲဒါကိုခွင့်ပြုပါဦး။ဟုတ်ကဲ့ပါခင်ဗျာ။အော်ဒါနဲ့မင်္ဂလာဆုံးကျွေးရပဲတော့။ဟော။ဟိုကျွန်တော်နေရဖုန်းကြောင်းမှာကျွေးရပဲ။ဟောဒါပေမဲ့ဥက္ကဋ္ဌတို့စီကျွန်တော်လာရမှာပါခင်ဗျာ။အဲဘာဖြစ်လို့လဲဆိုတော့
ကျွန်တော်ရောက်ခမှာတယ်မပြန်သေးဘူးလေအဲ့တော့အဲ့ဇင်းနေတော့ကျွန်တော်မိမရပြီဆိုတော့ကျွန်တော်ဟိုတကောင်ထဲမှာပြန်လောက်အောင်လာခဲ့မှာပါလာခဲ့မှာပါလာခဲ့ပါဗျာโอเคကုမပါဆက်ပြီးရတယ်ပူအေးသွားတယ်ရတယ်ချိန်လုံးနံပါတ်နဲ့ယူလာခဲ့မောင်မရဲ့ထားတဲ့မိုးတွေပေါ့နော်စိတ်ကြိုက်အခန်းဆိုလို့ချင်းတော့ဂယ်မီကြောက်ွယ်တော့ကြာသွားတယ်ခံပါလေဗျာအာမိုဘိုင်း application အနေပြီးတော့ကြည့်လို့ရပါတယ်လို့ပြောချင်ပါတယ်။မြည့်ရည်လက်ထွက်တာလည်းမဟုတ်ဘဲနဲ့ငါသမီးရဲ့အတန်ပြင်းတဲ့ငုံမနေစားပါနဲ့။သူများကြိုက်ရွာကြီးမှာအင်းကြီးမရှက်ဘူးလား။အဲမရှက်ဘူး။မနေရဘူး။မရှက်ဘူး။အဲ့လိုလိုမရှက်ဘူး။မေမေမင်းကြည့်လို့ပြောနေတယ်လေ။ဇာမာပဲစိုးကြိုးခဲ့ပြီးပြီးကြီးရလေ။အာမေလို့တာပဲသမီးလို့တော့မဟုတ်တာတော့မေ။ကာမာလိုက်မဆိုးလို့မရပါလား။စိတ်နဲ့ကဟာရဲလား။你把他弄回来了，你把表弄回来，怎么把表弄回来？有了，有了。养老板，养老板，你把表弄回来了，都看吧呗。哎，爷啦，你有超海你的，超海你的，哎，你都干嘛弄啊你？干啥弄啊？大伯父你都，哎，弄啊，都表吧，哪都表了。啊，哥啊，干啥呀？嘛，我干啥呀？对，都看吧呗，你有表吧嘛？怎么弄？哎，我是哪方面弄的？哎，没，哎，都有断了。哎嘛，怎么也？哎，俺爸我打了嘛，我打住，打了都压没了，你看你咬你咋着？你咬着，你咬着，对吗？你不乱我了，你不乱我，我偷偷打打表你了，俺回来干等你了，对吧？啊，没有了，这没啥的，哎，你下一站哪？我没有拿路。你那里，你那里，都那样，啊，别搂了，都把都压着，你那把才搂。啊，没压，俺都没有钱嘛，不。我搂压压嘛的，你啊别不搂呀，我娃压没了，对没？对呀，上表没啥嘛的，哎，你妈吹不？你要加油的，给啥嘛的？俺都几秒了，你多少秒了？喏，不过爷爷老他不开车了，就搞他不开呀，阿妹。阿妹差远了。阿妹，俺说俺这帮人压着我。他妈的，别来嘛了！啊，把我别来嘛了，把我别来嘛了！吹牛你跟脸上的模样的，老多阿弟了，俺爱闹差别了喏。你妈跟脸上老没脸的，你爱闹在偏那边，爱闹在偏那边，老久地方没人压没。阿妹。ตมี่ต้องมามาเอ้อคลีโลไม่เนเนะสอยินแล้วตมี่ไม่เนเนะมาอูกะซ่าอ่ะไม่ใจเลยตมี่ไม่กะซ่าเราหยั่วเมียอ่ะเลยตมี่หลูจี้หลอเลยมั้ยเนาะๆๆตะผู่ติมาหามาตาเลยมานะเมียขอมีหลูอูยาเลยอ่ะคลีสั่นเลยเนาะนี่เตชะซินซาจิตมาเอ้ติมาหยั่วมาเลยหลูอติชินจามิงลาซุนเนจ้วยเก็บไปอะกูฉิ่งจามาไม่หลูจิงมุหลูนี่บาผิดตัวมะเลยนี่ติล่ะไม่ติอูငယ်ငယ်ရရနဲ့တခုလက်ဖြစ်သွားမှာအာဖြစ်မလဲဆိုင်ဟာသူမရှင်ပြီးဟာဟာအေးအမလေးသူကြောက်ကောင်းသူကြောက်ကောင်းလုံးနေပြန်ပါပြီမယူဆိုတဲ့စကားထပ်ပြောစမ်းထပ်ပြောစမ်းရေးမင်းကအခုတိုက်လိုက်မှာနော်တိုက်လိုက်မှာနော်ဟုတ်အခုအွယ်ထင်နားနဲ့ဘူးကိုမရှိသေးဘူးဒီမှာရောင်နောက်စဒုံးပါတဲ့မိမတယောက်ကအိမ်အောင်ကြပြီလို့ရောင်ကြားစီမှာလိုက်နေရထုံးစံမယ်ကဲပါထွက်ဖို့ရဲ့နင်တယောက်နဲ့နေခဲ့ရတာမှမဟုတ်တာငါလည်းနေခဲ့ရတယ်ဘာမှကြောက်စရာမလိုတကယ်လို့အဲ့လူကနင့်ကိုရိုက်ရင်ဒေါ်လေးတို့စီငါဖုန်းနဲ့လှမ်းတိုက်လို့ရတယ်เนี่ยไอ้หลูยไม่จ๋าอูล่ะจ๋าบ่าวฮะไม่จ๋าหนีอยู่ไล่ฮะปะทะมามิเอ๋ลิยินล่ะหนีอยู่ไล่บ่อยไล่ไล่แล้วท้องน่ะบ่าวบ่เปล่าล่ะบ่าวเปล่าล่ะกูอยากจ๋ากูไปซะลูกอย่ามาล่ะอย่ามาล่ะกูไม่จ๋ากูมาจ๋าเลยอ๋อแกล่ะดอลิ่งดอลิ่งดอลิ่งตะมี้จ๋าตี้เหยตาเนี่ยอะคู่ฉะเพียงเปล่าล่ะยามาบ่ห่อดดาดอลิ่งมันเปลี่ยนเกดิช่อหมอบีเปล่าบ่พี่ก็เลยล้อเสียอ๋อไอ้หลูเนี่ยไม่เอ็งเลยดอลิ่งเนี่ยไม่เอ็งคันละฮะဘာတို့လဲမအားလို့နဲ့ဟာမဟုတ်ပါဘူးခဲဖို့ဒေါ်လေးနဲ့အိတ်ခိုင်းလာအဲ့မှာချုံမပြောဘူးအချိန်ရမှာအဲ့ဒါပြောတာရှင်းရှင်းလင်းလင်းပြောပါလားဒီစကားကိုရှင်းရှင်းလင်းလင်းဒီမှာလက်ဖြန့်သွားတာပဲဘယ်နဲ့အားလို့ဟမ်အထင်းမှာဘာတွေလုပ်နေကြတာလဲဟောထုံးတန်အတိုင်းပေါ့ရှင်သမီးချော့နေရတယ်လေဒီမှာချော့ရစီနောက်မှာချော့အပြင်မှာချိန်ပြင်းပြီဟုတ်ပြီဟုတ်ပြီလာခဲ့မယ်လာခဲ့မယ်လာအခုထွက်တဲ့ကဲလာမစားမယ်တဲ့မစားချင်ဘူးမေလို့ပါမေအဲ့လိုဖေးကလည်းလုတာမကြိုက်တာဟုတ်မှရှင်းဖေးစစ်ချွားလိုက်ပါလာလာလေမလို့မနေလိုက်တာလေဘာလို့ဟောကျွန်တော်တင်နေပြီလားအဲဓမင်းစားကနေရင်ကျေးဇူးရှင်ဓမင်းကိုမေတ္တာပို့ရမယ်အဲဓမင်းစားရင်ဇွန်းနာခင်းနဲ့မကြားရဘူးဓမင်းလို့ဘေးမဖြစ်ရဘူးအဲကြောင့်မေတ္တာပို့ဩဩဓမင်းလားဓာတ်ဒီဘက်မှာလာဆိုင်ကြီးအေးလေးထွေးဖို့တောင်းမှာပို့ရတယ်ရာဖေတမိတမဘယ်ဘယ်လဲရအောင်ဘလူလဲတမိရလေရအောင်တော့ဒီဘက်လာဒီဘက်လာတော့လေလာရင်းလာလားဒီနောက်လားတော်လေးတော့တောင်းပါမှာလေ။ဒါလည်းဖြစ်ကြတယ်မဖြစ်ဒီကောင်လေးကနေထိုင်မတတ်တာ။အေးပါဘူး။စားကြပါ။စားကြပါ။
နေဟောအမေသူလည်းရောက်ပြောတာအဲ့ဒါကြီးစားလို့ရလဲဟောဟောခဏခဏလေးမောင်ဖို့တာကပြောထားတယ်ထမင်းမဆိုင်ထမင်းကိုအရင်မြစ်တာပို့ရတယ်အော်ဒီလိုလားဟုတ်တယ်အာပို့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 ထမင်းချမ်းသာပါစေချမ်းသာပါစေကုန်းကြီးတို့တက်ရှိပါစေပြည့်စုံနေပြည့်ပြည့်အားနေကင်းပါစေဘုမဘာပြောနေလဲမဟုတ်ဘူးမဟုတ်တာတကယ်ဟိုမြစ်တာပို့ထမင်းကိုမြစ်တာပို့ရမှာမဟုတ်ဘူးလေမဟုတ်တယ်ဩမင်းတို့နှစ်ကောင်ရွတ်တက်တယ်ရွတ်ပြလိုက်တာမဩတော်လေးတို့တင်ပေးပါအောင်ဝဲအဲ့မြစ်တာပို့လို့လေးပါလေဟိုဟိုဆာရဲတာပြောက်သွားတယ်ကျွန်တော်ကြီးတော်ပြီမပြောနဲ့တော့အဲရပါလေမပို့နဲ့အဲ့ဒီကြီးစားလို့ရကျွန်တော်အင်ဂျင်နီပို့ထားပြီဩစားလို့ရပါအေးဩအဖြစ်နော်အဲ့ဒါကိုမထည့်ရဘူးမင်းတို့ကားတော်ဘာတရားမရှိပါလားဟောဘူးတော့ဥကြတော့ပါအဖို့ပြောတယ်မင်းဘာလုပ်ချင်နေလဲငါသိတယ်ဒီရင်းတို့ဘယ်လိုထိမှာထိနေထုံးတယ်ငါထည့်ပြီပါစားဘူးလေးစားစားဟောတော့ခရော့ခရော့စားပါဟင်ကြားပါလေကွယ်မောင်ဖိုးတာလူထည့်ပြီးတဲ့ဟင်းပဲအမေတို့စားပါမယ်ဟုတ်တစ်ဖက်စီပဲဟုတ်တယ်อ๋อเมนูอ่ะซ่าซ่าเลยอ่ะบาหูดีกองเนี่ยฮะไอ้โลซีกันหลุดออกมาไอ้เราซีกันหลุดออกတော့มันบะยะบะราဖြစ်တယ်ကျွန်တော်အိမ်မှာซีกันမြင်ကျွန်တော်မရကျွန်တော်အဲ့ဒါကိုပြီးရချတော့ဒါပေါ်တာကျွန်တော်ซีกันနဲ့ပတ်သက်လမ်းဘလို့အတိမကောင်အိမ်မှာချိန်လုံးနှလုံးကြီးတယ်အဲချိန်လုံးအသေးကအပြစ်သေးချိန်လုံးအကြီးကအပြစ်ကြီး1 2ထားတာဆားဟောဆားပါတော့ဒီနေ့ပဲဆားအမေတို့လည်းဆားတယ်အေးอ๋ออเมียแล้วเพิ่นจะยงมือดีไก่เนี่ยทําไมซ่ามาตัวนึงมาเว้ยโตตุ๊เสียใจลูกบากวยอ๋ออเมียหึตะมี้ပြောท่าอเมียหึตะมี้ก็ပြောท่าหนูเว้ยอ๋อโหดิโลบาชื่อตะมี้อ่ะပြောเลยเอจุตุเนี่ยเอาแต่ยัวไม่เปลี่ยนเนี่ยดีแหละโหจุตุเนี่ยเว้ยอุตุไอ้นี่จริงแหละอ่ามาพูดตาตุ๊ซีขวัญตองอยู่แหละครับอ่ะจ้ะไปโอ้มีบ้านนี่ชื่อโรงมีบ้านนี่ดูไอ้ฉินเลยสุดไอ้บ่าแล้วสุดมีบ้านนี่ชื่อโรงมาหมดละเอ๊ะฮะอ๋อหมดนี่โอ้เดี๋ยวบอกเดี๋ยวโอ้เปลี่ยนมาโอ้เปลี่ยนมีบ้านนี่เปลี่ยนมาเปลี่ยนมาโอ้ทัวร์เปลี่ยนเนาะโอเคกะซ่าฮะไอ้ลูกนี่ไหนมาซ่าเลยดิโหลัดติดแต่ปิ้งชินซ่าทําไมซ่าได้สิมาปิ้งมีซ่าอุ๊ยจิ๊ดๆเราอ๋อมีนูชื่อมาชื่อไอ้หิวตะดงนี่แท้ซ่าดิရောက်လေရောက်လေလုံဟောက်ဧည့်သည်ရှင်းပါအရွက်မတိုက်ဘူးနော်တတုံးကြီးဆိုအသားဟင်းကိုပြောတာအသားဟင်းဟင်းရောက်တော့လေအောက်တော့လေလင်းတဲ့ကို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 ပြောမယ်ဆိုင်လေးရောဒီဆိုင်လေးရောတော်တော်တက်တက်ရဲရဲလေးနဲ့စနစ်တကျလှုပ်ထားတာပဲကွယ်နော်ဟုတ်ပါတယ်ကျွန်တော်ဒီအခြေအနေမျိုးရောမနေ့ကျိုးသားရုံးငယ်လာခဲ့တာအေးပါအေးပါအေးရက်နှစ်ကောင်လည်းကျွန်တော်ဓာတ်မဖြစ်သေးချင်တာကျွန်တော်အားကိုရတဲ့လူကြီးဖြစ်သေးချင်တာအခုလိုဒီကောင်လည်းအရက်နှစ်ကအခုတည်းမလွယ်ဘူးဩကလေးတွေပဲကွယ်ဟုတ်တယ်မောင်ဖိုးသားတို့ကရန်ကုန်မြို့မှာဒီလိုအခြေအနေဖြစ်လာဖို့လုပ်ဖို့ဆိုတာမလွယ်ဘူးမောင်ဖိုးသားတို့အူချီးကျူးပဲကွာသမီးကိုလည်းအပ်တယ်စိတ်ကြပါဖွေးဖို့လေးကိုလည်းဒီကျွန်တော်လုပ်ငန်းတွေရောအိမ်မူကိစ္စတွေတင်းနေတော့ကျွန်တော်တုံနေဆုံးပါဘေးပါကွယ်အပ်ပါလေနော်ကျေးဇူးတင်ပါကွာအော်ကိုဖိုးတာလူအလုံးလုံးနေရလားယင်အလုံးလုံးနေမှာမဟုတ်လာထိုင်စားယူပါလေစားပြီစားပြီအော်ဈေးဝယ်လာကြတာလားဟိုဝယ်ရချတာအဆင်ပြေရလားယင်ဟိုအဆင်မပြေရင်ပြောနော်ကုညီမယ်ဟဲ့ဒီမှာရောက်ကုန်တော့ဈေးဝယ်နေသူမဟုတ်ဘူးအော်ဒါဆိုရင်ဟိုဘုရားသူရဲ့အဖေနဲ့အမေလား
တွေ့ရတော့ဝမ်းသာပါတယ်နာဟဲ့မစွန်ကြီးငါအဖေနဲ့မင်းငေးတဲ့ဆုံးသွားပြီဟုတ်ဒါဆိုရင်အဖိုးနဲ့ဖွားဖို့ဟာငါရှုပ်ပြောနေတယ်ဒုက္ခတော့တငိုင်းဆုံးမာကြီးအော်ရောက်ပါကြီးအော်တွေ့ရတော့ဝမ်းသာပါတယ်ဘာလို့ဝမ်းသာမှာလဲဖေတော့ရောက်မှရသွားတယ်နော်ဟာဒုက္ခဘိုင်းပုံးကြီးကပေးသားလိုက်ကြဘိုင်းပုံးကြီးရောက်မှနဲ့ပေးသားတယ်ဟဲ့ဘိုင်းပုံးကဘာလို့လဲဒုက္ခဒုက္ခဘာလို့ရှိနေတာလဲတော့တော့ကျွန်တော်မရှိဘူးကျွန်တော်မရှိပါဟဲ့ဒါငါရောက်မှဒီလို့ပြောဒီကအထီးခိုးဘကအမအဲအထီးခိုးပါလားသူနားလဲအောင်ကျွန်တော်ပြောပြတာပါဗျာဒါရောက်ကတိခိုးဘကအမလို့ပြောတာဟိုဟာငါမိမ့်မဟာမလေးဟာနင်ရောက်တော့လားဟုတ်တယ်ဟဲ့ဘာလို့လဲဘာလို့နင်ရောက်လဲဟဲ့သူမိမ့်မကဟဲ့သမီးရဲ့လက်နှုတ်ထောက်တာအေးအေးမလေးတကယ်တော့ဘူပေါ်ရလို့ရရှိရတာနေပါဘီကျမတို့ရောမျောလန့်ချက်တွေပေးထားပြီးရောဟာဟဲ့ဆက်ကြည့်ငါမိမရတရားတရားပဲရှိတယ်နင်ငါ့ကိုကိုယ်အောင်မလုပ်နဲ့တော့ဘာဖို့တာသူမိဖာမျောလေးချက်နေများပေးထားလို့လဲကွယ်ဘာမှမဟုတ်ဘူးကျွန်တော်ဒီလိုပါဘာဖို့တာလေးအော်သူကကျွန်တော်ဒီကိုကျွန်တော်တို့ဆိုင်လေးဖွင့်နေတယ်မျောလေးချက်ကလေးနေသူအဲ့ဒါကိုပြောတာပါအဲ့မျောလေးချက်ထားတယ်ဆိုတော့ပြောတာပါဟာအခုတော့ပြောရရှိပေါ့ဆန်းကြီးမိမချောချောလှလှလေးရထားတာ ਉ ဆန်းကြီးအရင်တော့ကတော့ဆန်းကြီးကြွေးတာစားနေပြီးတော့ဟာမဆန်းကြီးပါနေတော့တော်တော်ပါတာပါကျွေးရတယ်ပါကျွေးရတယ်ပါကျွေးလိုက်တော့အော်ဒီလိုမှာသူကကျွန်တော်တို့လမ်းလေးကအပြူကြီးပါဟိုသူကကျွန်တော်ကြိတ်ရနေတာအဲ့တော့သူအပြင်ထွက်တဲ့အခါကျရင်ဘုံလေးပါလေဝဲလာပြအဲ့ကျွန်တော်အာနာပါန်စားတယ်အဲ့ဒါကိုပြောတာပါအမကြီးတော်ပါသေးရဲ့ကွယ်အစားတော့ကယ်လို့စားတော့ကယ်လို့အဖေနဲ့မေကိုတမတ်ကိုကြည့်ပြောထားနော်တပီးနောက်မှရှုပ်ရက်တွေလိုက်မထင်ချင်ဘူးကြိတ်ရချားလို့ရဖရီးဘုံတိတ်ဟာမချုပ်ဘူးထူဘူးရဲ့ပြရမယ်ကြမေးပါဟာတော့ကစမ်းကြီးနေလို့တော့ငါတို့သိတော့အော်ဟုတ်တယ်လက်ပည့်ကြီးလေးတော့တော့တယ်နော်အေးတော့တယ်တော့တယ်အဲသူ့တို့လည်းကလေးလာတိုင်းပါဗောဒီမှာလာဖားမနေနဲ့နော်ဟာဟာလာလာနေနော်မမထက်ရကျွန်တော်တို့အမွေရကိုဝေးသွားပါပြီဗျာဟဲ့ဘာဖြစ်လို့လဲမင်းတို့ဦးလေးကကျမ်းမာကြီးကောင်းနေတယ်လို့ဟာကျမ်းမာကြီးကောင်းတာတော့မပြောနဲ့မိမပါယူလိုက်ပြီဗျာမိမယူလိုက်ပြီဟုတ်တယ်တော်ရုပ်တရက်ကောက်ခါငါကြီးဘယ်လိုဖြစ်လာလဲဟုတ်တယ်မထက်အဲအကြောင်ကျွန်တော်တို့ဝေစုနဲသွားပြီဘယ်ကမိမအောင်များကောက်ကပ်ပြီးလိုက်ကြလဲဘယ်ကမိမလဲဆိုတော့ကျွန်တော်ဇာတိရွာကမိမအဲ့မိန်းကလေးတွေမိသားစုကကျွန်တော်ရွာကိုပြောင်းတာမကြသေးဘူးတဲ့ဗျဟဲ့အဲ့ဒါနဲ့ရန်ကုန်မှာနေတဲ့မင်းတို့ဦးလေးနဲ့ဘယ်လိုလုပ်ပြီးတွေ့ကြရတော့ဩမထက်ကလည်းဘာကြီးဖုန်းကြီးရဲ့အစည်းအဝေးပေါ့အော်ဟိုမင်းတို့ဦးလေးရဲ့မွေးစားဘာကြီးဖုန်းကြီးဆိုတာဟုတ်တယ်မဲဟုတ်ပါပြီအဲ့ဒါနဲ့ဟိုသူရဲ့မိန်းကလေးကဘယ်ရွယ်လဲချိုးချွေလာချိုးတာတော်တော်ချိုးတာဗျဟိုငယ်တော့လေတွေတော်တော်ငယ်တယ်ကျွန်တော်ဥလေးတက်လေတဝက်လောက်ကြိုကြိုလောက်ကုန်ငယ်တာဟိုပြောရမယ်ဆိုရင်မထဲအာသူမွေးသူသမီးလောက်ပဲရှိတယ်ဗျဟိုမင်းကတင်းနေလောက်ရံပြီးကျောင်းနဲ့တတ်မှာတော့ဟိုကဟဲ့အဲ့လောက်ငယ်တဲ့ main ကလေးကိုရလာတယ်အာအိုးစရာတော့ကောင်မလေးကနာပါဟဲ့ဘာဟုတ်တနာအာဟုတ်ဘူးလေဟိုကောင်မလေးကငငယ်လေးနဲ့မင်းတို့ဥလေးစီစားကြတာနဲ့ဖြစ်ပါမလားလို့အဲ့ဒါကိုပြောတာပါကျွန်တော်တို့မထင်ပါဘူးဗျာဘာပဲဖြစ်ဖြစ်လေအိမ်ကိုလူနှစ်ယောက်ထက်ရောက်လာပြီဆိုတော့ကျွန်တော်လည်းအဆူခံတာပါညာနဲ့ပို့ပါမင်းတို့ဥလေးကမိမခံအောင်လာတယ်ဟုတ်တယ်ဘာလျှောက်ပြောနေရလဲဥလေးယူတဲ့မိမထွေးဖို့သူ့ရဲ့ညီမဝမ်းခွဲရင်လှဆိုတာပါလာသေးတယ်အဲ့ဒါထွေးဖို့ကရင်လှကိုအဖော်ရအောင်သူခေါ်လာတာဟုတ်အဲ့လိုလားမှတ်တယ်အဲ့ထွေးဖို့ဆိုတဲ့ကောင်မလေးကလေခလေးစိတ်တော့မကုန်သေးဘူးဗျာဟုတ်လားကောင်မတော်တနာပါเอ๊ะมิ้นโอ้อุเลียละกูเฉยมาตะอ้าโดเปียวนี่มาไหมเนาะโอเคโอเคเปียวเนี่ยไอ้หลูเปียวนี่ลงมาเลยโหมาเลยปิสิอปามันไปยาเวเนี่ยเลยปะสันอะตูเนเนเล่ชี้รู้อย่างมาแทบไม่เปียวไปบาล่ะหิงเปียวดาเปียวดาเว้ยลิอ่ะหนูรอไม่ยาหลอกเนาะตู้ยอกเข้ามาดิรองมาลิโหอณีซ้ามาถองโหยัวเปลี่ยนปี้รอมาอืมมองเลรู้ว่าเลยโหมองเลรู้เปียวไปยามาวะมะมาแทบก็เลยอะกูยิงอ่ะแน่นเลยบิน้องเลสู่ซายถั่วได้มาไม่รู้ดอกอืมมองเลรู้มะมาแทบเลยอ่ะไม่ซ่าเว้ยนี่มัวเนาะကျွန်တော်တို့တခါရတာတတ်လိုက်ပါတော့လားမတ်ထဲဟင်ဟင်မမထဲမတ်တယ်နင်ကနင်ယောဂနဲ့နင်သိမှာအပေါ်လျှောက်ပြောမနေနဲ့ကိုအောင်တော့မမထဲကျွန်တော်ကူညီပေးမယ်ကိုအောင်တော့ဒုက္ခဖြစ်နေကျွန်တော်ကူညီပေးမယ်ဘာကူညီပါလဲကိုအောင်ဘာလို့ကူညီပါဟာဟိုဦးလေးကိုလေဟိုပတ်ဆက်ကြီးကိုကိစ္စတွေပြောလို့မရဘူးလေအပေါင်းခံထားတဲ့ပစ္စည်းတွေကဦးလေးမေးလောက်ပြီးထင်တဲ့ပစ္စည်းတွေကိုယူပြီးတော့အန်လိုက်ပါဗောမင်းရတယ်အဲ့ရအဲ့ရမောင်လေးတို့ဒီနေ့အလကားစားသွားအဝါစားသွားမမထဲ free ကြည့်လိုက်မယ်အေးစားပါစားပါเนี่ยไม่รู้จะมาแล้วมันชั่วตัดดอกอ่ะโอ้โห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 โ
မထောင်ဘူးတော့မလုံနဲ့လေဟိုဟိုဒီကဟောဘာကြီးတို့ကြီးတော်တို့ဟိုပြန်သွားလို့ရှင်လဲလေအားမငယ်ပါနဲ့ကျွန်တော်တို့ရှိတာပဲဟိုမုံဝင်ကြွမယ်လေမလာမလာဟိုဂျီရုနဲ့ဂျီရုနဲ့ဘာတိမမစားဘူးလက်မထောင်ဘူးလူကကန်တော့ပါပဲဟောဒီရောနေမှာမသိတော့ပါဘူးဒီဟိုဟိုဘာလဲဟိုဘာလဲဟိုကစားခွင့်သွားမယ်လေမသာโอ้แฮปปี้วอลเลย์โหตะเยยะค้าริบายซี้มั้ยลิโหดูดูลาโกซายายซี้มั้ยอ๋อรูลาโกซาเอ้ยรูลาโกซายายซี้มั้ยลิไอ้หลอบายตัวสู่มาบ่ลูฮะมาสู่มาสู่อะกูชูดาวตลอดโซนี่ดิฮะอ๋อมาอเมดอกเลมาบ่ล่ะโหดีๆนี่กองบ่ล่ะนี่กองสู่ดาจะมาคันไหนเนาะกูบอกล่ะเอวามาพูดตาดูเยตอลินตะมี้โอตอลินจุยงจีจีเนี่ยอักแกเนาะกดดูกดตาลุซ่องชอบมากวยโอ้บ่ได้ชอบมาโดดมันมุดมุ้ยอ๋ออ๋อมาโลมาพูดตาดูเยเมยตูเนี่ยเอาโหลเวตบอทาพี่รอจ้อสุซ้อมมาบาโลอัดตาบาเนาะไม่เอาอะไรตูตูโยยตะเมยอ่ะโอ้ไม่ไยบาบูโหลပြောနေတယ်ဥသာไม่ไยบาบูไม่ไยบาဥသာအဲ့ဆိုခရီးတာခရီးတာပဲမไยဘူးအေးပါအေးပါသူရဲ့အေးပါခရီးတောင်းပါတယ်ကွယ်ဘာလို့ကိုခရီးပေးပါဘူးရိုးမှာရေးပေးပါဘူးဟောဟောတမီးလေးကိုမไยပါဘူးလို့ခရီးပေးပါကွယ်ဟာခရီးပေးပါလေဟာကျွန်တော်နှင်းတို့ရာ၅ပါးနဲ့ညီသူ့ကျွန်စောက်ချက်ပါနော်ပြီးတော့အမေသမီးကိုလေကျွန်တော်ဟိုမရားလို့မထားဘူးကလေးလို့ကျွန်တော်လူလိုက်ပါအရန်ပြူဆိုင်ပါဆက်ရโอ้จ้าเป็ดเปียวอมิรุตัวซี้ได้มั้ยกาๆง้านไหนโอเคโอเคมันเล่นไหนควยฮัลโหลโอเคล่ะจะทําไม่เสร็จนี่มาไอ้ยี้ซ้าที่เนี่ยสวัสดีဟုတ်ပြီ။ဒါပြန်မသွားတော့မှမပြည့်ဘူး။ဟုတ်ပြီ။ပေါက်ပြလို့မမေးသိဘူး။ဘာဖြစ်လို့လဲ။အခုအချိန်ကြီးမထားသေးလို့လေ။ဟောအကိုကြီးရတယ်။ तू အိပ်ရထားနေကြအချိန်မှမဟုတ်တာ။ဟုတ်ပြီ။ဒါကတော့သူ့မိဘအိမ်ကိုပြေးချင်တယ်အိမ်မပြောင်းဘူး။သူကလေးမဟုတ်ဘူး။အဲဒီနှောင်ရှင်းမှဖြစ်နေပြီ။ဟုတ်ကဲ့။အမှန်တကယ်ကဒီနေရာမျိုးမှာသူရှိနေရ။ဟုတ်ကဲ့။နောက်နေ့ရစပြီ။နည်းနည်း6နာရီတောင်းလဲထွက်တော့အိပ်ရထားလို့ပြောတာ။ตัวนูเลยโหตัวนี้ไอ้ไอ้บาเซล่าอูเลยอ่ะเฮียดาดูไอ้ฉิมโหกูตรีตัวแล้วไม่เน่ญามาเป็นกระทองญาผิดตาแล้วอุ๊ยคิดโดยั่วเป็นจิ๋งลงน่ะก็ไม่รู้จักไม่จ่ายไม่จ่ายกูไม่จ่ายกูดูกูท่องกูนี่กูนี่โดนตรีไปอ่ะพี่ปู่เงินๆนี้ชื่อเนี่ยอูเนี่ยยังแจ่นี่กูจะเอ็งให้ถั่วกูมาไม่ไงไงไอ้โดนมึงรู้ดิกูนี่กูนี่ซีก้านนี่ยังตีนจั่นลงมาจริงจ้องแล้วไอ้เหี้ยถั่วกินมั้ยกูบอกแล้วทายอ่ะไอ้ไอ้เหี้ยกูบ่ได้มาจ๋าดิมึงงาไม่มาจ๋าแล้วมึงบ่ก้าวได้ชิกูกุมนี่มั้ยมึงอีซี่บะซัดมึงลุกๆกูลุกๆฮะไม่ย้านี่ล่ะจ้องนี่มาแล้วมาล่ะกูอีทริปโพพยาเนี่ยฮะฮะเดี๋ยวกูนี่ยังปู่เนี่ยฮะทุกข์ก็บ่รู้ผิดล่ะเนี่ยกอกกันไงฮะအဲ့ဒီရဲ့ဘိုင်းကိုဖြားရတာကမကောင်းဘူး။ဘယ်လိုလုပ်လို့လဲဆိုတော့ဘာလို့ရေမိုးချိုးခိုင်းတော့အာရေမိုးချိုးနဲ့မျက်နှာပြတော့လိုက်ကိုယ်ဆိုင်ပဲလဲထားလိုက်နော်။ဟုတ်။အော်နော်။ဘယ်နည်းကကြာမင်းဒီ။ဟာဖိုးတာလုပ်နေရပါလို့တော့ပစ်လာတယ်နော်။အရှင်မြောင်ပြောနော်။ဟုတ်ကဲ့ဟာ။တလွဲလေးလုပ်မလားလဲမသိဘူး။ဦးလီနာမနေ့ကညမှာမင်္ဂလာဦးညနော်။အခုထွေးဖို့ဖြားပြီဆိုတော့ဦးလီอ๋อบ่ป่าวยูดันพะล่ะว่ะดาแม้กะยูไซบุโรหลูดาบ่เนาะโอ๋เซมอ่ะโหจนอပြောตะโหตกกุ้ยมิ้วซื่อหยังดูนาบลูอฉีนี่ปะเซมอ๋อกูกูจิงนี่ตက်ล่ะมั้ยซื่อหยังเนาะเนเนซุ่ยยาล่ะบ่ရှင်ไอ้ขาจ่ายนะจม้าอฉีนี่ล่ะขอไล่ป่ะอะกูแลต้วยบ่องเนี่ยปกติผิดตัวอยู่มุโลซี้แก้มาลูนาอยู่ชินี่เลยจม้าขึ้นอยู่ป่าวရှင်อ๋อจี้ด้วยเซมโอเคเดี๋ยวเซมมามาดิเซมมามาดิ
阿公，千万别生气，把这家来不，要不是你把家我这家这家别，你看这别，你再来不，谁敢你来不？行了，千万别乱生气嘛，啊，底下带侬，啊，退步，得打来不啦？咦，得打无疑，得打你，不要，咱俩来没多话路了，没屁股，啊，咱们退步，我们安稳的。 你们胡搞胡闹搞完，嘛现在去，嗯，退步再打开，嗯，直接在台里面飘进来了，先把这车票子直接拆飘了没有？别人没出来，里头人还等开呢，直接就公开，退步都去哪边？他去哪都嘛，嗯，哎，我前面铺了些呢，我铺出来改了，好了，我谁家门了？谁家门口？你不会多少吗？你告诉我，我有在门了。 酷罗家了嘞，哥铺大头也没有吃大呗。哥，放大开。哥，没有没有。哥，就倒霉了你啊！哥，我再看。没有啊，我感觉现在没有，我需要我们楼道路，伢们楼道外面种米稻。哎呀，有米稻吧？我家里稻，哥，我再看一下。没有，没稻啊！哥，我看你呀，别让我他们干家，哥放着我来看。不好哩。 好吧，行，我对吧，来行。啊，我告诉你哦，哦，西巴也可以。哎，西巴都跑不开了。哦，这个我三港的家可以。啊？哎，那个你那边来，拿不到地上过来，喏，对了，到处都是。对嘛，全部不留你了，得了。那大外可以，家里路还走大外可以。哎哎，你给油菜喏，给油菜。嗯，你需要地下带了。 是要为妈那里打电话。哎，你给我在弄，看到你那边来了没得了？我告诉你，没来呢。哎，这弄他妈在的，咋的？好的吧？爸，别弄这招，别弄这招来着。当你弄，当你就来着不？哎，哥，你也别来，这弄他妈你的。哎，哥，你让我。没招，哎，哥，你干啥呀？哥，你干吗？没有，没有多干的。 哦，没有了，不要来，搞完了。啊！进来，进来，啊！进来，啊！我不要了。我给你们，你们，我不要把这人给。啊！啊！啊！ 你们好歹有啊，哈！你带着我们看有没有表态的，行了，谁下班给有塞来没错？啊！耶都，阿婆的三公的车，阿公的车，耶！阿婆的车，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 阿婆的
မကြီးမငယ်တွေကိုသုံးလာတာတမျိုးဟမ်အလုတ်လုံးလာတာတမျိုးအာကိုကိုကိုရဘူးလားဘာလဲဂျင်ဂျင်ရဲစေတာဘယ်နဲ့ကမခေါ်နဲ့ခိုင်းတာလေခုနကပိုင်နေတီချူးနေတော့ကိုကမဟုတ်ဟဲ့ခုကမှကောက်ကောက်နေကိုကပူလာဟဲ့ဟိုသူကဟိုချွတ်ထက်သွားရင်တက်ထသွားမယ်ဆိုလို့ဝင်ခံမိရပါဟုတ်ပဲဘာလဲအခုပြိုင်နေတဲ့ပလုံမှာဝင်ခံမှုနဲ့အစီအစဉ်ရှိတာရှိလို့လည်းမရဘူးလေဟိုကပတ်ဆိုင်ရတယ်
你也偏的，吹的龙潭的龙，笑我们。我要叫你包容开，我听到的激动的高，了解？没可能，都是你，都是你，哎，你故意的，丢人的好命的，哎喽，哪怕骗我们。我讲，我直接把他打回来。嘿，阿拉阿母的，都无，哼，要家了哦，你们搞路属于哪里代表谁代表不？家哪里不能干的？阿妈说的，那干嘛了？干路的没有的，干何况你烧的路烧完了，对着不啦？哟，你也阿不是不能干，你也管的嘛？没给你不能干的，迷糊路了。没面部分的，俺都先干了。对面表里啊，偏没是吧？你对吗？我以前都表里了，哪块大牛没面筋呢？阿哥没生下我呢？到楼梯上来，对了，底下绝壁谁的嘞？你来当干么？谁？你把烟嘛，快过。哎，不对嘞，这刚到不看到碰我哪个？哦，周老啊，可是你来的呀？好，明来了，明来。OK， 来，看。我不打你嘛，多少钱啊？你要叫干部那多少钱？你留下来。好办嘞，俺来后头，今晚来我这样的嘞。啊，我问问乡里头人嘞，今晚都明来，我来来陪，可是你别拉去呀。哎，过来过来。哦，耶路，嘛一个可是忙的。好，可不打住。我这马路了，那去哪了？不是在当呢，看那地方呢。呀的，都慢慢被我一起呀。该谁的哪家？哦，葛三林，都葛在超贵来的。哦，哎，葛三哥，我都。呀，都嘛我葛三叫你了。哦，好玩嘞，好嘞，好。就那等下见的要管理，哎，都也没啊的啊，你们刚批了来了，这伢哪子呀？葛三没批了，就那看那哈来的。哎，高婆大厨，先别了，别谁把谁下把手，那我倒不落落来家里。哎，哪里落不里？啊，先住在这，俺都住外里。姐，屋里叫妈干啥不？把老刀背进来，我们倒进来倒你们来，要啥倒？俺老舅没动了不？还把老刀往哪里？俺那家伢那边是要倒进来倒啥不？高婆大厨，这妈也干啥个？这妈还是侬？你不用，得用发财，发财。妈，你要发财嘛嘞？这班阿谁还拿来阿登记写的呀？喏，你拿包罗的，阿个是要铺的罗，没要不住。哎呀，写侬铺嘛是罗，当面表白啦。阿个是干嘞？这马路米大叔的钱拿上呐，这牙膏拿上呐。阿个是干嘞喏？这马路米大叔漂白美丽呀。对嘛？阿个是也耽误喏，我把这来着，他等于问见老些喏，阿心小呗。我今天要回来玩的哈。哎呀，啊，你白领有多爱他嘞？你妈都白领，要不要你？要不要我爱马龙？我们等下就回来吧。哎哎，坐那边，你就那边回来。我妈妈，叫侬走路边上，你边拉尾巴没拉？你老老老吓不啦？哎，我个孙，拉包路的，包边新的，包好的，谁要嘞？哎哎，妈，你都没打算过年看的吧？我来讲，都等下边上拉不尾巴没？哎，要么你表的路边新的，包好的，挺好的，阿对的，喏，哎，边的还往那边边边边边，好的。谁跟你那些地皮来的呢？什么好老了，谁说还没？对吧？阿哥不是这样呗？不的，那你可是哪有他？这妈可是妈没养的呀？喂，你这是？你好，杨贝莲。喂，那现在看来是地皮来的喏，这妈可是没养老了，谁说我老的呢？那啥，加油呗！可是变没养能阿用？压他的不生了，变没了呀！我后来表多了个压力也没有，哎，也都金融那么能熬有没得？好了，有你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 了，OK， 那都在嘛，不然你要叫什么来？叫哪包路？等你下，不都还没叫回你嘛嘞？不都我叫嘛嘞？哎呀，都叫你弟来嘞，弟呀，我嘛错过没有。哎呀，嘛吹不我爸。我爸得行，哎呀，我没毛，你妈妈你都不要了，喏，对吧？
အင်းရှင်မဆိုတာအိမ်မှုလို့တိန့်ထုတ်သေးကြတဲ့ကြောက်မလားတိန့်ထုတ်တယ်ရပါကြောက်ဘူးဟင်ဘေးကတိန့်ထုတ်မလဲရာတိန့်ထုတ်နေပိုးထီလို့တည်ပြီဟာအဲ့ဒါကြောင့်မအော်တယ်မအော်နေရတာဟိုတိန့်ထုတ်တည်တာမဟုတ်တိန့်ထုတ်သေးကြတဲ့အတိတ်ပြောတိတာလာမသိပြောပြအဲ့ဒီပဲဟိုဖတ်တာလားမဟုတ်လိတာပြောပြလို့အနာတို့ခိုင်းတာနော်အနာတို့ခိုင်းတာဒီမှာဦးလေးဦးလေးเฮ้ๆๆปิสิปองเลยยောက်เลยเว้ยอ๋อเอ๊ะไปๆไปกูจะนั่งเดี๋ยวๆนี่มาปองมาเจนเรามิงลาซองเราก็วิดแต่วิสงห์นี่ปองยินด้วยว่ะฮะมิ้นโนมิงลาซองอ่ะจ่ายไปเปียงๆๆเดี๋ยวจะมีวิสงห์นี่อ่ะกูเปี้ยนเนห้องเนงาตะอ๋อไม่เปี้ยนหรอกอัลเลอร์จิสิบาเลยงาไม่ยอมจิมาเจนเราไต่มาอัลเลอร์จิอัลเลอร์จิอะติดจิโอเคโอเคเจนเราปะซูแล้วก้องเนเจนเราเมมมาทําเมมแล้วอติดจิจ้ะก้องမင်းမတမင်ငါဘာလို့ကြည့်ရမလဲမင်းငါသဘောထုံကြီးတင်တာလေတူတူပိုက်ချပိုက်ချပိုက်ချမင်းငုဆုံတော့ဆုံတေးချလက်ရလားဟာအလက်ပါအတိတ်ကြည့်ပါမင်းဖက်ကြည့်ပါဟောမကြည့်ပါဘူးဆိုနေငါမပဲကဲပြောဘယ်လောက်လို့ကျင်တာလဲဟိုကျွန်တော်ကတတောင်းခွဲ2000ပြပြတာပဲဟဲ့ဘာ2000ပြပေါ့လဲပြောပြောလည်းမရအောင်မာမာလည်းမရအောင်5000ဝင်ရအာ5000တော့ဗျာမယူလားယူပါမယ်ယူပါမယ်နေနေတော့ပူပင်းကောင်းမယ်ကြာနေမင်းတော့ဘာတော့တာလဲဘာတော့တာဘာတော့တာလဲဟဲ့ဒီရတော့ဟိုလိုရတယ်လေဒါလည်းမျိုးစားလားဟုတ်တယ်ဟုတ်တယ်သူကမဟုတ်ရက်ဆက်လုံးတာအမကြီးညာတာဘာလို့လဲဘာလို့လဲဘာလို့လဲညာတာညင်းနေလားဟိုမျိုးပဲဒီရောက်ပါတော့ဒီရောက်ပါတော့ဟဲ့ပြောနေကြတို့လိုက်ဘာလို့ဒီဘုရားငါတို့ငါပေါ့တာလေ။အတူမင်္ဂလာဆောင်ဥတော်ပြတာပေါ့တာလေ။ဟင်?အဲ့ဒါကြောင့်ဘုလို့တိုက်တာလား။ရှင်းမလို့ပြောလေ။ဟာ။ဘာလို့လဲ။ဘာလို့လဲ။လုံးရတာနေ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 မဲ့လုံးနေတာလေ။မလုံးလို့ရမလား။ကောဘောတူရဲ့ဒီမင်္ဂလာဆောင်ဝတ်စုံတွေကိုပေါ့ပြီး तू ကဖဲရိုက်ပါ။ဟာ။ဟာ။အုံးမနဲ့။ဟုတ်လား तू ပြော။ဟုတ်ပါရဲ့။တွေ့လား။အရင်ကြီးလာကြတာပါ။ကိုဘုရားသူပဲအစီမပြေတဲ့လူတွေအရင်ကြီးထုတ်ပေးတယ်ဆို။ဟင်?ကိုဘုရားသူရှင်းတော့ပဲနေပါလေ။ဟုတ်ဘူးလေ။ဟဲ့ငါအရင်ကြီးထုတ်ပေးလို့ဆိုအစီမပြေလို့ရိုးသားလို့ဆိုင်လို့ပြောပေးတာ။မင်းတို့ဖဲသမောက်ကမပေးဘူး။ဟမ်?ဒီမှာနေ။နေလို့တိုင်မဲတယ်။ထထုထထု။ဟာမဟုတ်ဘူး။ဘယ်ဘုံဒီမှာကမဲဘူး။ဘုံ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 ။နေနေနေဘူး။ညဟုတ်လို့ဟုတ်လို့ဘုံဘုံ။ဟာဒီမှာ။ဒီမှာ။ဟာ။ဟာမလေး။ရေခက်ပေးရမလား။ရ။ကဲတွေ့ပြီလား။ဟမ်?ပတ်စံရှာတာဘလောက်ခက်လဲ။အဲ့ဆိုလဲအဲ့ဒီဟိုပတ်စံကြီးကြီးအပေါင်ခံတဲ့အလုပ်ကိုမလုပ်ပါနဲ့ရောလားဟိုပြိုးပင်ရောက်တဲ့အလုပ်တစ်ခုနဲ့တော့မော်လို့ဩဖိုးသားသူအရင်ဆုံးနဲ့ဒီအလုပ်လေးတစ်မျိုးတားလုပ်ခင်ဒီလိုနေနေမှာမဟုတ်ဘူးဒီမှာတမာအာဒီဝါရှိရဲ့အလုပ်ပေါင်းလုံးလုပ်ခဲ့လို့ဒီလိုနေနေတာရန်ကုန်မြို့ကြီးမှာကြောတောက်နောက်ခံမရှိဘဲနဲ့ဒီလိုနေနေတာလွယ်တယ်မဲ့လို့ဟုတ်ပါတယ်သိပါတယ်ဒီကတော်ရဲ့အကြောင်းအရေးချင်းရှိတဲ့အကြောင်းလေးဖိနေမိပြန်ပြပါရဲ့စီကဲစနစ်ကြီးလို့တဲ့နေချင်းညာချင်းကြီးပွားသွားတဲ့အကြောင်းလေးလဲပြန်ပြပါတယ်နော်ဟုတ်လားအဲ့တို့ထွေးဖို့ရအတူယူပေါ့ကဲတို့ယူသွားတော့ဟောသမင်းလာဖို့ရနည်းနည်းစိုးစိုးလေးလာဖို့နော်နောက်မကြဘူးဟိုဟိုကောင်းနေတုန်းကဆိုရင်လေဟိုအကူကြီးကိုလည်းချက်ပေးခဲ့တာတော့နေသူတို့ကစားပြီးတောက်မှအေးလူဝင်လာတာပေါ့အမြဲတမ်းသမင်းကနောက်ကြတယ်အဲ့တော့ဟိုခုနပြောတယ်လေဟိုတိမ့်ထုတ်သေးချာဆိုတာလေအဲ့ယောက်ျားကြီးဆက်ကလည်းပါတယ်နော်ဟာကဲအထဲကလှုပ်လှုပ်ချင်ဆောင်းနေဟာလေထွက်ခဲ့တယ်ดาบาวอีกเลยหูคุณน่ะเราอ่ะเลยทําไมใหญ่ปูค้านนี่อ่ะจ้ะอะอะยังติดต่อว่ะเลยเราเปาะเลยบ่ล่ะดีตะเถิงใหญ่มิโนเปาะนี่มั้ยไอ้สอถ้าจู่ติดพี่ตาอ๋ออ๋อไอ้หลุเลยไม่บ่อูลิเอยอกจ้าซ้าพูดด้วยแม้มาลาพูดเลยสออูลิปูซ้าลูกก้องน่ะบ่ซ้าลูกก้องมั้ยสอก็เลยติดเอ้ยมิโนเลยตัดตาตั้วพี่สอติดก็เปาะนี่เนี่ยมิโน2กองลงมาค้านเนี่ยเย็นล่ะชิดี2กองลงโอဒီမှာဖရားကန်းဒီအဲကန်းနော်ဒီအိတ်ခန်းနေနော်အိတ်တန်ရေချိုးခန်းနေအကုန်တန်ရှင်းလုပ်ခိုင်းတော့တခါမှမကြံသေးနဲ့ကြံကြီးပါမလို့ဟိုစိတ်ချပါကုန်ပြီတခါမှမကြံသေးပါဘူးနောက်မကြံသေးငါတို့အပြော်ရတယ်ဟေးပြဿနာမရှာနဲ့နော်ဇေတောက်နေတာကြာလို့ဆိုထမင်းကြိုင်ပို့နောက်ကြရင်ငါးပါးရိုက်ခံပါသွားလိုက်ပါအပြန်လာမတော့
တင်မှာရက်ထားလိုက်ပါအေးခဏတော့မှာနေပါတော့လေးရှိလိုက်တော့တော့ရှင်းလုံးလားအေးအဲ့ဒါလည်းလုံးစုံနိုင်ဒီမှာငါလည်း၄လုံးနော်ဒီမှာဒီမှာပြောတယ်ခဏနေကြပါဦးဟာဒီငါလေးခေါ်လီရှုံးတော့ငါ့ပတ်စံငါ့လောက်ချိန်စမ်းပါအမားမချိန်နိုင်ပါဘူးဒီမှာဒီဘလောက်ရှောင်းအောင်ငါ1500လောက်ရှိပြီဝေးထဲမှာတရားမရှိတော့ခံပါအတော့မှမကြတာဟမ်ဟေးငါပတ်စံတော့မချိန်နိုင်အောင်ဒီပတ်စံကိုငါပြန်ရအောင်လုပ်ဟဲ့ဘာတော့မလူးနဲ့နော်ဟိုမှာ3ရောက်တော့ဟဲ့လူးမလားဒီမှာနေရှုံးတော့ရရှုံးနေကိုနိုင်အောင်ငါပြန်ကစားပေးမင်းနော်တော့မလုပ်ပါနဲ့ငါတော့ရှုံးနေတယ်ဥစ္စာဟမ်နင်ကများထင်သေးလို့ခွေးပွားရာမာဂေါ်လီရိုက်တာချန်ပီယံဟဲ့နင်မရှုံးရင်လက်တွေငါလောက်လိုက်ကြည့်လိုက်နင်ရဲ့အရှုံး1500အပြင်နောက်ထပ်အနည်းဆုံး1500ထားလို့အနိုင်ပြန်ရစီအဲ့ဒီကိုလှုပ်ပါဟောဟဲ့ချန်ပီယံလက်ကိုမြင်လားမြင်ပါပြီဟာမြင်ပါပြီငါ1500ဂိုင်းနေပြီဟာပဲကွာသိရမလားကဲပြဒီတော့ဘလို့ချက်ကြီးရစိန်ခေါ်ကြည့်လေဟမ်นี่ซ้ำมาฮะตีกองนี่แล้วတော့အချင်းပဲဖွင့်ဘူးအဲ့ဒါအချင်းမဟုတ်ဘူးလေအမဘာလို့မချင်ရမှာလဲဟဲ့ဟုတ်တယ်မဟုတ်ဟုတ်တယ်အချင်းမဟုတ်ဘူးအဆက်အဆက်ဟုတ်လေကျွန်တော်မဟုတ်ဘူးကျွန်တော်အချင်းမကသာဘူးဒီကောင်ပဲကသာလာဘူးမင်းမသာဘူးမပါလဲတာမင်းတို့နှစ်ကောင်မင်းတို့နဲ့ပြည့်စည်ဖို့အိမ်လာတဲ့ဒီမှာလည်းအခုပြည့်စည်ပြည်ဟမ်ဟုတ်ပါလေမြန်မာနဲ့လိုက်ဟုတ်ပါလေဟုတ်ပါလေလာတာလူပိန်လောက်ကိုလီရဲ့ဟာလာဒါရှင်းတို့ရှင်းတို့အဲ့ခေါ်လီကိုနောက်ကမင်းဖိနေတာအမလေးဦးလေးခေါ်လာရဦးလေးဒီချင်းချင်းလေးဒီချင်းနဲ့မြန်မာတို့လေနော်ဒီမှာခြေတုံးမှတ်တာအဲ့ဒါခြေတုံးနဲ့မှတက်နော်ဟိုဘက်လိုက်ဟိုဘက်လိုက်ကိုအပြေကိုတည်တယ်လက်လိုက်လာခြေတုံးအဲ့ဒါလေလေဦးကြီးမပြေးဖို့လားမနော်ပြေးပေါ်လာမနော်ဟိုနေ့ရကောင်းကောင်းမပြောထားလေအောက်ကိုစင်မစော်ပါနဲ့လို့ဟမ်အဲ့ဒီတုံးကညှိနေတဲ့ကောင်းပောက်တင်ညွာဆရာခေါ်တယ်အခုတော့စင်စော်တဲ့အပြင်ကိုလေဦးပါငတ်ထားတယ်အဲ့ဒါမရားဟိုတရားငါပါလားဟမ်နောက်ကောလီမီဟဲ့တော့ပါတောင်းမှန်ပါကောလီမီဟဲ့တော့ပါနောက်မရပြီမယ်သူတော့ရိုက်ခိုင်းဘုမလေးညနေနေညနေနေလိုက်မတော်ဘူးခင်ဗျာကျုပ်အလိုလိုက်လို့မဖြစ်တော့နော်အဲ့တော့မနှက်ဖန်အစားခင်ဗျာကျုပ်နဲ့သူဆိုင်လိုက်ထားတယ်ကြလားဟာလာလာလာခင်ဗျာလေးလာချိန်လို့လာလာလာငါလည်းမချိန်လို့ချင်းဘာဖြစ်လို့တည်ရနော်ဟုတ်တယ်ကွာလာအေးငါညက်နေပြန်လာလို့အချိုးမပြေဘူးလေနေဟောလာပြီเสียอ่ะเดี๋ยวตึ้งงาเล่มาปะสันนี่ตึ้งนี่ล่ะนี่ใส่ในเนี่ยกูปิสิไปกูแท้ๆไปแล้วคาได้เลยเลิกได้นี่นะเออใส่ตึ้งเท่มาฮัลโหลโหอูเล่จนเอามาเอ๊ะเปียโหโหโหเรนโหเรนโนเลยโหเฮ้ยเบหาโนเลยโหว่ะเลยโหถ้วยหมดโหไม่ชี้ย่าดอกอูเล่อ่ะฮะไอ้บ้าไม่ชอบเผยตัวเลยโหอะห่าจนไม่ติดอูเล่ဟဲ့မသိလို့ရမလားမင်းမင်းတို့နဲ့တူနေနေလေဟိုလေကျွန်တော်အထင်ပြောရတော့လေဦးလေးရိုက်လိုက်လို့များဟိုကြောက်ပြီးတော့ချိန်ဆိုးပြီးအိမ်ဘွားဆင်းသွားလားမသိဘူးဟာဒုက္ခပါကွာဘယ်ဟိုဆင်းသွားတာလဲကျွန်တော်အမှန်တိုင်းပြောရတော့ဦးလေးကျွန်တော်မသိဘူးမင်းတို့ငါလောက်ရတော့နားတော့မယ်ဦးလေကျွန်တော်ဘာလို့ရမှာလဲမသိဘူးဟဲ့ဘာလို့ရမလဲအနီးပေါင်နေနေပါလိုက်ရှာပေါ့ဟဲ့သူတို့ရင်တွားပြီးဖုံးမဆင်းနဲ့နော်ငါအခုချိန်ချင်းပြန်လာမယ်ဟုတ်ကဲ့ဟုတ်ကဲ့ပါဦးဘာဖြစ်လာကြလားလဲငါကြီးတုံလိုက်တာပြောစမ်းပါဘာဖြစ်လာတာလဲလို့တပည့်ပါပါမပြောချင်ဘူးပါပဲအမေဒီကြီးသူ့တော်ပဲကြီးဟောဟဲ့ရင်းလာကြီးပြောစမ်းပါလေမထိုက်တာမလားလာရှိလိုက်တာရင်းလာပြောစမ်းဟောဟောဟောတူတူအေးဟာလောက်လိုက်နေမယ်ပြောစမ်းပါလို့ဆိုလေပါ
ောက်မယ်ရောက်ပါ तू तू ရိုက်ခံရဲသမီးရောက်ဘူးရိုက်လဲဘူးရိုက်လဲပြောစားအမေရောဒီမဆိုင်ဟိုလူကြီးပါလို့ဘာလို့ရတာမင်းရောမနာပါဘယ်ရင်လာရင်လာဘောမဘလို့ဖြစ်လာတယ်ငေါပြောစားဟုတ်ကဲ့ပြောရမယ်ဦးလေးနဲ့ဒေါ်လေးเอ๊ะไอ้หลูผิดแค่เตยจ๋าล่ะอืมไอ้หลูဆိုရင်တော့တမင်းကြီးညှိလွန်တာပေါ့เอကိုယောက်จ๋าပင်ပင်ပမတ်နဲ့အလုပ်လုပ်လို့ချင်မှာတမင်းစားမယ်ချင်မှာတမင်းမကြွေးဘူးဆိုတော့ညှိလွန်တာပေါ့တမင်းလည်းမစားတယ်ဥမာတော့ဘာလို့ပဲဒီမှာဟဲ့ဘယ်နဲ့ဒီအချိန်ကတမင်းမစားမယ်အချိန်လားအမလေးအဲ့လိုအစွတ်ဖက်တာလေအခုတော့ဖြစ်ပြီမှာလားလုံချင်တာငါလုံချင်တာညှိလွန်လားညှိလွန်လားနေပြတ်တောင်းမှလိုက်မတော့မမောမတော့နိုင်ရမှာမလားဟာတော့နေမှာလုံးလုံးနေခဲ့ပါကူနေခွေဖြစ်ပါလားခဲ့ပါကြုံပြောပါမနေစားပါတမီးရတယ်အဲ့လိုမလုပ်ပါဘူးခင်ဗျတမီးဒီကိစ္စမှာညီအရမ်းမားတာပေါ့ဟမ်ကိုယောက်ျားကိုလည်းတမီးအင်္ဂါသားသေးတယ်ဟိုဝိုက်ကြိုက်တော့လေညီကထွက်ပြေးလာသေးတယ်အဲ့တော့မှားတာပေါ့ရင်ရလားဒီကိစ္စမှာညီလည်းမားတယ်ဟမ်သူ့ကိုတားဖို့ထိန်းဖို့အတွက်ညီကိုထည့်ပေးလိုက်တာလीတော်လေးဘာမှမသိပဲနဲ့ပြောနေတော်လေးသမီးကရွာကိုချက်ချင်းပြတ်မပေါ်ဘူးသူ့ကိုယ်သူတက်နေမှာဆိုတော့ကျမလိုက်ဖို့ပေးရတင်ပါမယ်တင်ပါမယ်သူများတွေဒုက္ခရအောင်လို့အချက်မကန်ရအောင်လေသမီးရေမဖို့တာဘလောက်တိစိတ်ပူနေမလဲညီရလေမပူပါဘူးသမီးတို့ဒီလိုရောက်လာလေသူကပူအောင်ဝန်တာနေနားနားနားတော်ဖြစ်နိုင်မှာမလားဒုက္ခတော်တော်တော်နေမနေ့ပြန်ရမုန်းကြားမယ်ငါကလည်းလိုက်ပို့မယ်အားတင်ပါမယ်တင်ပါမယ်တင်ပါမယ်ဘယ်လိုလဲนี่ปะสึกซุงนะเอ้ยป่ะๆนี่นะมิโอ้หอบบีนี่ซะมาโหดาบีไซกูเลยงาพ้องแท้เลยหอบบีหอบบีแซ่ๆๆแซ่ๆเสียเอาลงซ้ํามาโหงงงาหอบบีตะมิไลกูเหมือนตะมิบ้ามากพี่ไม่ใส่ไม่ปุ๊บป่ะเลยอ่ะไอ้นี่ไอ้เลยมาทายอ่ะนะเฮ้ยไม่ได้กูล่ะไปดูล่ะปัดปัดโตโตเฮียที่ไอ้สามยิ๊ดแจ๊ดๆตีท้องเนาะยี้มาตองอันตรายสิดิอ่ะตกเฉ่นน่ะนี่โหมองพูดได้พูดได้ทีนี้โหตะมี้อ่ะอุ้ยหยอกล่ะดิดิอุ้ยพ้องเสร็จแล้วครับใช่อ่ะโหๆๆเลยอู้ๆอ่ะแท้จริงก็ไม่ตัวไม่ตัวแล้วเออพูดได้ทีเนี่ยโหอมีรู้เลยนี่ตะมี้โหပြောซื้อซ้อมมาทาบาเลยเมนลีဖြစ်ပြီးတော့ไอ้เพี้ยเนี่ยอาจารย์อ่ะไม่ค้านหมูลูกเออมีบ้านี่ပြောซื้อซ้อมมามั้ยสู่อ่ะจนโยมมาเลยအဓိကကာယကံရှင်ကနာခံတတ်ဖို့လိုတာပါဟုတ်ပါတယ်ကွယ်ဟုတ်ပါတယ်တမီးဟိုအမေပြောစကားကိုနားထောင်မယ်ဆိုတာပြောလိုက်လေတမီးအမေတို့ပြောတဲ့အတိုင်းမိပါမယ်လို့ပြည့်ပြထားတယ်လေအာမဘူးတာလို့ပြောလိုက်ပြောလိုက်အမေတို့သိမိသားပဲဟုတ်ပါโอ้มาพูดอะไรมาไม่ติดดีเลยกิซานี่เจอเลยซะเออเข้าไปกูตุกระดิบไปได้บาดีบ่าเลยเปล่าไอ้ตอนนี้บ่ามั้ยนี่บ่าเลยสึกอะไรก็ทํามาเลยเดี๋ยวเข้าไปนี่บ่านี่โอเสียงหนองท้ามั้ยสุแล้วพี่ด่าบาเลยเก้อะกูจิแล้วนี่บ่านี่บล็อกเป็นมั้ยกูคี้เว้ยเลยไลฟ์เปลี่ยนพูดอะไรพี่เปลี่ยนမတော်တဆက်လမ်းမှာများတခုပြင်းဘလို့လုံးလဲဟမ်ကိုကြောင်ဆိုတတလုံးယူကြုံများဖြစ်ရအောင်မှာအာမုံမုံကျွတ်တော့တဘောပြောတာတဘောပြောတာဟိုဘာလို့လဲဆိုတော့ကြီးကတရခီးဆိုပေမဲ့လဲဟိုအန်ရဲဆိုတာကြိုတင်မြင်နေတာမဟုတ်ဘူးလေအဲ့ပေါ့အေးပေါ့အဲကျေးဇူးတင်ပါတယ်မောင်ဖိုးသားတူပြေဦးတို့ကဘာသာရေးသမားဟုတ်လားဟုတ်ပါတယ်ကျော်ပါတယ်ဟုတ်ပါပြီโอเคโอเคတမီးဟိုမောင်ဖိုးသားတူကိုတောင်းပါမယ်စီတောင်းမယ်လိုက်ပြီတမ်းမမဟဲ့အဲ့လိုကြီးမဟုတ်ဘူးလေငါတို့အမိကြည့်ပြထားတယ်လေလက်အုပ်ချီပြီးတော့ထိုင်ထောပြီးတော့တောင်းမယ်ဆိုတာလေတမ်းမလိုက်တမ်းမမရဲ့တမ်းမမလေးဟာကြာပါတယ်တောင်းမယ်ဆိုရင်ပြီးရမှာအဓိကကဟိုကလေးမဟုတ်တော့အိမ်အောင်တဲ့ဖြစ်အဲ့တော့ကလေးစိတ်မွေးလို့မရတော့လူကြီးစီလေးမွေးပါနော်မိပါဦးပင်မအောင်စိတ်ဆင်းအောင်လုပ်တဲ့သားသမီးကဘယ်တော့မှမချမ်းသာဘူးမပြောင်ရောင်ဦးလေးတို့အမေတို့လည်းကျွန်တော်ရန်အားနာပါတယ်ဗျာနောက်သူတော်မှဖြစ်အောင်ကျွန်တော်ဘက်ကလည်းကျွန်တော်ဆင်ခြင်ပါမယ်
ဒီပါခွဲအေးပါကျေးဇူးတင်ပါတယ်အမေတို့ဘက်ကလည်းလေတမီးကိုလေပြောဆိုဆုံးမပြီးနောက်ဒီလိုကိစ္စမျိုးလေဘယ်တော့မှမဖြစ်စရာအမေတို့ဘက်ကလည်းကတိပေးတယ်နော်ဒါတော့ဘယ်တော့ဒီမှာအဲ့ဒီရောက်နော်ခုချိန်မှာမင်းတို့ထမင်းဟင်းချက်နဲ့မိပါမို့တော့အဲ့တော့တော့ဟာဟုတ်ကဲ့ဟုတ်ကဲ့အဲ့ဒါကျွန်တော်တို့ကခေါင်းဆွဲကြောင်းအစိမ့်ရဘာပဲမင်းတို့တို့ကမနေ့ကကျန်တဲ့ဟင်းနဲ့ပဲစားတူမြင်မြင်တော့မြင်မြင်လာဟောဟိုမဘူးတာကြီးဦးလေးတော့မှလုပ်နေရှိလို့ဟိုမင်းဆုံးမပြန်ကားအောင်စင်းလုံးထားတာဟုတ်တယ်ဟောဟုတ်ကဲ့ပါဟုတ်ကဲ့ကဲခုလောတဲ့ဦးလေးတို့အမေတို့နားကြပါအောင်ရေမိုးချုပ်ကဲတော့ဘုရားသခင်ရဲ့ device ပါလေဥပမာရဲ့သမီးပုံစံမျိုးလေးပေါ့ကြီးတာတော်မှပဲပြန်ထိန်းနေရတဲ့အခြေအနေမျိုးထိအောင်ကြီးရတဲ့ကားလေးပါဒီမဟာမိုဘိုင်း application ကနေပြီးတော့အခုပြမယ်ဘုရားသခင်ရဲ့ device များကားလေးဟာပြည့်တဲ့ကြီးကိုကြည့်ဖို့အတွက်ဖိတ်ခေါ်ပါရခင်ဗျာရှိလို့အရိုက်ခံတာကိုပြောတာဟုတ်ပါမစမောတာဟိုအခုမမထက်ထက်လေးအချိန်ကြီးလာတက်ပုတ်ပြရနော်ဂုံကြီးပြရတော့လည်းကျေးဇူးပဲအော်သူတို့ကကိုဖိုးတာပြေမိမလားသူတို့ကမလုပ်နဲ့လေနှစ်ယောက်မလို့ယူမရဘူးတစ်ယောက်ပဲပေါ့ပဲတယောက်တယောက်သူတို့သူလေးတော့ဟိုးချောချောလေးချွတ်စရာလေးမလီကိုဖိုးတာတို့ပုံစံနဲ့မလိုက်တာတော့ဟိုထွေးဖို့မှတ်တာနော်ဒါတို့အတုသွားဆိုင်နေကြဆိုင်ရမထက်ထက်တဲ့ညီမလေးမမအတုဆိုင်ရလေဒါလည်းနော်ညီမလေးအားမမကောကဲဆယ်ဦးမိုက်ကမြန်သွားပို့လိုက်တော့ကြာလာထပ်ပြီးတောင်းကြမ်းနေလို့ပါခင်ဗျာရိုက်ထိုင်နေအောင်ဟုတ်ပြီနော်သူရှောင်းနေတော့ဟုတ်ပါတယ်ဟင်ပါလေကဲဆက်ကငကူအတိုင်းလဲလားမသိဘူးဟိုငကူတိုင်းကလည်းသူ့လည်းဖွင့်ထားထားမှာမဟုတ်ပါဘူးအဲ့ဒါဆိုတော့ရပါတယ်နေ့ဆိုကျွန်တော်ဆိုက်ယူပါမှာမဟုတ်ဘူးဗျာပေါ်လိုက်မှာနော်အေးပါအေးပါအေးပါမထက်ဟင်ရောက်တော့ရောက်ပြန်ပြီအီးစီစကားမပြန်နော်အေးပါအင်းစီစကားပြောလို့မရအောင်လေငေါ့ထမင်းလိုက်သွားပို့အောင်ပါတော့ချွတ်လို့တော့ဘုံစားတော့လည်းမထမ်းနဲ့ညီမလေးဟိုမမထက်ဆိုင်ဦးလေလာလေပြအောင်လေနော်ဟိုအသက်ကိုလေးရှဲတဲ့ဘူးကျွန်းလေရောစရာလေအများကြီးရှည်တိလားဟာလာမှာမဟုတ်ကဲ့ကိုမကဘယ်လိုပွားရလားဟုတ်တယ်ဒီလေတော့ဟိုမိမငယ်လေးယူတိုင်းခိုင်းစားတယ်လူလေကောင်းအောင်မကောင်းဘူးတော်တော်များနိုင်ရိုက်ကြည့်နေပါနဲ့အချိန်တိကျဟုတ်ပါရဲ့ဘယ်သူကမပြောလို့ကဲကျွန်မစားရင်လည်းဖေးဘူလူကိုစိုင်းနေစိုင်းလုံးရဲ့အလုပ်ကြောင်းကိုပြောပြမယ်တင်လေးနဲ့မတင်ပါဘူးဟမ်ဟုတ်မတင်သေးဘူးလို့ကျမတို့ထမင်းမစားခဲ့ရသေးဘူးနော်နော်နော်ဟုတ်တယ်ဟုတ်တယ်အကိုကြီးအတွက်နောက်ကျမှဆိုလို့ကျမမစားဘဲနဲ့လာပို့လားဟုတ်ထမင်းညိုင်လာပို့နေစိုင်းနေထိုင်လာပို့လားမထိုင်ပါဟိုဒီနေ့ကမထိုင်သေးဘူးလေဟုတ်ထမင်းပြန်စားမယ်စားပြီးမှပြန်လာရင်လာခဲ့နော်နော်နော်ကြာပြီးမပြန်ရတော့အချိန်ကုန်တယ်လူဝင်မန်းနဲ့ဒီသမင်းတကြိုင်နေ ਉਹ ပဲတော့တို့ညှက်စားဒီသမင်းတစ်သက်လေးတော့အားညှက်စားရမယ်ဟုတ်တယ်လေဩ
ทำไมซาดาเว้ยถ้าใจเนี่ยไปซาดาน่าใจไม่ซาดายี่ยี่ทำไมซาได้จีมาทำไมซาพี่ก็ไม่รู้ล่ะอ้าไม่ตีทำไมไม่ให้ล่ะซาดามาเปล่าทำไมซาลูกลูกลูกไม่อยู่อยู่ที่ทางวันนี้เนี่ยไม่เห็นทำไมไม่ซาเนี่ยพี่ทำไมก็ไม่ถือบุถือบุถือบุเลยดีไซน์ไปเนี่ยสนิทกันเลยเนาะถือบุเลยดูดีซาของดีแท้เนี่ยโอ้ที่โดนไล่ไปละกูเนี่ยโอ้เชี่ยเลยจามาซะทีหน้ามาเลยซะตอกสันนี่เลยชื่อเนี่ยแหละตะคู่ถั่วไล่เนี่ยดิกูอ่ะเลยไปไม่ไหวปฏิเสธอ่ะใช่ๆเดี๋ยวจะลาจริงล่ะจริงล่ะนี่ออกซิเจนไม่ลงเนาะออกซิเจนไม่ลงเนี่ยนี่ซ้าจินน่ะเนี่ยเฉยๆไม่หยอดไปเนี่ยดิมานี่ญาติตาดิตะแน่ๆซ้าออกมาดิดาลิโอ้ตัวเนี่ยซ้าไล่เนี่ยเนาะแกญีเล่เออวันนั้นเมย์ห่ออยู่ด้านกว่าบ้านงาเมย์มาเอาซื้อยินนี่ซื้อชินเลยไซน์นะไซน์นู้นซื้อซาอยู่แล้วแกโอ้ใช่อ่ะดิมาอะกูยินดิซ้นซ้ามั้ยพี่อะแล่จะอะแล่จะกูอยากดูจี้ซุบาเลยบาเลยกูจะได้ตะโบเอ๊ะเนเน่ไปซ่าแล้วฮัลโหลเมย์ตะมีว่ะตะบี้ตะบี้บาผิดตารู้บาผิดตารู้เอ๊ะเฮ้ๆถ้าไอ้ยายขาเสียดีมั้ยล่ะအခုကအဲကဲဆိုရဲမမေဟိုတမီဟိုလေအိမ်လုံးတွေရောဆိုင်လုံးတွေရောမညာမတိုက်ခိုင်းနေဟိုတမီရဲ့ဟိုတမီတယောက်တည်းကိုခိုင်းနေတာလားတမီရောရင်းတော့ပြန်မခိုင်းဘူးလားလို့သူ့ကိုမခိုင်းဘူးမမေတမီတယောက်တည်းကိုလေအညိုကြီးနဲ့မညာမတိုက်ခိုင်းနေတာဟာအမေတို့ဟာလည်းပြောလိုက်အဲ့လူကြီးဘက်ကပဲပါနေတမီဒီမှာနေရဲ့နှိမ့်ဆက်ခံနေရအမေတို့တည်လာလို့ตะมี้กูอยากจ๋ากูไอ้หลูไม่เปล่าอ่ะวุดิฮะบ่าละตู้ตะมี้อ่ะแม่มาเดียวละตะบ้อถ่ามาหมดอ่ะตู้ค้ายหมดอยู่ด้วยด้วยเลยไอ้หลูตะบ้อเดียวอย่าถ่าละตะบ้อถ่าเนี่ยแม่เฮ้นี่เปล่าดิปูซูดิบ่าล่ะงาติดิงาติดินี่อะคู่หลูผิดน่ะดาเลยอ่ะดิหมอกโพตาตู้เนี่ยซีก้านนี่โหญีไม่ไล่น่ะโหลไอ้หลูผิดนี่ดาเมย์รัวดิตะมี้โหเลยเลยมาซีจินโหลหมอกโพตาตู้เนี่ยเนี่ยชาตาไปดายี้แบกก็ผุเปลี่ยนปองเล่นไล่มั้ยဆိုလို့ရှင်ဘာမှပြဿနာဖြစ်เสียအကြောင်းမရှိဘူးเนาะသမီးအာတိုင်းတိုင်းတိုင်းမနေဦးမနေဦးမရအောင်တော့မေထားမေတော့သမီးသမီးဒီဘာနေအရေးစိတ်ချင်းချက်တဲ့ဟိုသမီးကစားလိုက်မစားရအောင်သမီးတော့တကြီးရလူတွေလူသားတွေပြီးတော့ကကြီးကကြောင်းနဲ့နေဆက်တဲ့မေတော့နော်လာမစုံမသမီးထွက်ပြေးပါမေဟာမေကဲတော့เนาะလုံးကြံပြောတာတွေမမေးနားမထောင်နိုင်တော့ဘူးတော်ပြီဒါပဲဒါပဲအမေဟာဘာကြောင်ဟာအမေတို့တော့ရစတာပဲဟာတာရီနေခတ်တည်နေနေဟာငါတို့ပြောဘူးမှမကြနိုင်ပါဘူးဟုတ်တယ်ဘာပဲပြောနေအဟမ်းညီမနဲ့အေးစိတ်စကားပြောနေဟုတ်တယ်ဟုတ်တယ်ဒါနဲ့ပြောတာမပြောပါဘူးပြောပါဟာမပြောနေချင်းဟဲ့ရုပ်ရည်တနာကောင်းနဲ့လင်းနေလင်းချင်းအပြင်မှာဖုန်းတစ်လုံးရှိရသေးလားသိရင်လေအေးဒီအပြင်ဟိုအကြားတော့သိလားဟုတ်လားဘာဟုတ်လားလဲဟောပြောလိုက်ပါမညာမနာအသက်ကြီးကြီးကကြီးကြောင်ကြီးရဲ့မညာမနာခိုင်းနေတော့ဘယ်ပါးကပြောတာလဲဘယ်သူပြောတာလဲဒီမှာအင်းရှင်မာကောင်းဆိုတာအတွင်းကြီးအပြင်မထုတ်အောင်အပြင်ကြီးအထဲမသွင်းအောင်လေအဲ့ဒီထိပ်ပြောနားလေနားလေဟေးအတွင်းကိစ္စကိုအပြင်မသွားမပြောအောင်နော်အပြင်ကိစ္စအထည်ယူမလားနော်နောက်တစ်ခါလှုပ်လို့ရတော့ချိန်လုံး1 2ပေါင်းပလိုက်နော်ကြားလားဟမ်အောက်ဆီဂျင်ညို့လေမတနာနဲ့လောင်မီးရှို့ပလိုက်မှာနော်မလေးလေးငေါ့ငေါပြုံးလိုက်ကြတာပြုံးလိုက်ကြတာဟမ်ဘာလို့ပြောလဲဘာလို့ပြောလဲနင်ပြုံးတယ်တကောင်ကြီးကဘာရှိမသွားအောင်ကန်တော့阿米勒就买就买没有就买没有嘿你妈来了都老啥家了好谁答应你回来了家大母猪姑婆打出来你妈来谁回来我来看呢哦没事的卡呢都爱爱什么呢都谁回来把屁乱呢哎路边不路边不姑婆打出来呢看出都过来谁出来回来谁出来回来了妈来谁刚回来才妈回来ซีก้ามาเปียโลกวยอ่ะเลยว้าเสียอะไรเนี่ยไอ้ตัวเอ๊ะโหปาบูไอ้หนูซีก้าก้าวกวยอ่ะเปียมาห่มปูโหว่ะดิซีบองโจ้ไอ้เฉิงป๊อกๆเป๊ะๆไอ้โชชองยะไอ้เฉิงไอ้เฉิงมาตุกวยถั่วมาเราเปียละอ๋าทวิปูรู้สิเนี่ยเฉิงมาทําไม่หาโลไม่ย่าหรอกดิทวิปูรู้อ่ะเลยป้อเป๊ะสมซาวต
刚刚第一是龙啊，乌龟呀，那那啥啥啥啥，喏，就来就来，好的好的。嘿，你都说我来姑姑打住啊，眉毛接下来呗，喏，啊接他嘛，都接了，这不是他有他嘞，啊老老老来呀嘛不？哎呀，不不，等等，我这边要来一看来住。啊啊，好的，那那去。俺俩来，我都只有一眼那里，其他看不清多。你给俺家看啊，都，好的，你也看啊。好的好的，我第一眼嘛也看，俺俩比啦。俺俩讲多啊不，我婆打住啊嘞，时间紧接路呢，你呀，可是那里吧，乱乱忘记。这个所谓的过得蜜月，没个了，住他那里，都啊苦苦莫比，落来他嘛。你来干点不落路嘞喏，啥干嘛？我不哩，我养家务哩，过不巴了，哎，路干点点不落路嘞，路就啦。啊，阿妈干点啦。阿妈，你养家咩？刚刚我干点。干点咩？啊，我不哩，我养家哩，得不了，干点点的路，就啦吧。啊，啊，说对没呢？哎，对啦吧，那个对。刘老师哟，都来哩，三道就。可是可怜点帮钱了嘞，我姑婆她住下来嘛，偏要去跟她说，也嘛也忘不了了。啊，哦，也嘛嘞，这嘛都没嘛呗，这嘛生便宜呀。那不完了？可是啊，我等侬讲完了。啊，刚刚嘛嘞，我把黑家嘞一对，色家嘞一半色。啊，说三斤没呢？唔哩对嘞，那牛也对比啦，姑婆她住嘛，那边帮侬嘞，一路呗都三路，这嘛我打开哦，看到这卡嘞才给嘞，三斤三斤。快买呐！哪还讲嘞？不，妈不拉路子了，不拉那帮嘛。三里啊来嘞，我们混进来是吧？啊，三东里当老面也不拉路。啊，也买嘞，也买嘞，也买。你妈呢？哦，过年来哪里？怕嘞，阿路哪看呐？啊，路哪讲哪宝？哪宝？阿路看哪宝？我打打你哪宝呐？哦，打宝没？好个，宝没有？哦，打宝嘛，打哪嘛哩？嘿嘿，我讲嘛呀，来看庙，来看什么？但这老年人来玩嘛，都那几时？我都阿路看到了，这嘛打你有啥来个？来看庙，来看嘛呀？我谁摘的老片？那老母老眼多吧呗？信封啊，我单方出路的。啊，拖把子我看见了，还你们几人？不嘛，你没有的，不打不拉不打。哎，我俺皮鞋穿过来，没溜溜哪么来不打？哎个，这不嘛，你这个事儿俺看俺留下来讲，俺来和你看表叔到这里，你把东帮弄掉，西弄没了，别他妈再给表，要，来，退步，没俺学，哎，俺学你了，对吧？没俺那个爸爸没丢，没把路嘛，没把有各地背上的，没挨过那么天天的，别西弄他妈再给表，要。哼，拍牙洗骨了，高么哭啊？给肉吧，别啊，给肉。哎，哈，哈，别，哈，嘿，老娘，你陪刘爷多嘛的？啊，屋里啊嘞，过生日那个多嘛的呀啦，退步哎，洗洗嘞。哈，退步，阿妹嘛的，我比来的有媳妇老那多。这老娘一面呢，我这的钱不留多一点嘞。哦，可以啊嘞，都没背来，没窝里嘞，你塞回来了，可以等咱背了，来对边进路嘞。哦，对姐，你还推不回去呢。给，三十斤肉都吃他了，哼，开路我这东都不开不弄的，啊弄，我啥再得啥，那好嘞，你来对边进路。OK， 不留下，不留下，你快点，干嘛？弟。你都没有，不，应该这台多拆了，多一个，你们一个。我都没有拿的。啊，这老娘一天没啥吧，我去买的。大娘一在，我咱家在的。有哪班上的呢 ？OK，
Okay, hold by this one. I'm gonna get to you. Let me go. Let me go. Oh, you know that I'll do it. No, yeah, maybe I'll be here. Come on. That's it, Louis. We know it didn't do it. Now, we're gonna do it. You know, I'm a team. Come on, don't you? Come here, but I'm gonna do it. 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 ลงแท้ไปลงแท้ซะอ่ะเดี๋ยวจะทําเนี่ยแค่มากูก็แท้ซะอ่ะเนี่ยเนี่ยถุยโบอะไรไปอยู่อ่ะอ๋อติบะเฉ็ดหายอ๋อกองน่ะมีเสียวเลยอ๋อ ดิมาเฮียเนี่ยงาเนี่ยฮะงาดิมาจีนเนี่ยหาเจ็บป่อเลยหาป่อโหว่าเสร็จเนี่ยหาเสร็จหาบลูชิดทาเลยเฮ้ยไม่รู้เลยชิดทาตะเราชิดทาไปอุตส่าห์ฮะไม่หงาตีจาตีนปะทาเลยดิอโชซาดิเลยงาเปาะปะทาเลยไอ้ไดไม่รู้จะอกุซุบไปตะกูงาบ่เนี่ยมิตลอดอต้องไม่จาได้ไม่มาเลยอะไรมาปะเนี่ยดิดิแม่ตะตะเราชิดทาไว้เจซุติอ๋อไม่บาลูเจซุติเนี่ยมาอต้องมาจาได้อุตส่าห์ แล้วอมายิ่ชิดทาไปอย่าตาไม่ရှိလို့ซ้าไม่ရမှာတော့အဲ့ဒါဖြုံးကြီးလို့ခေါ်တယ်အဲ့ဒါအိမ်အောင်ပြုံးအိမ်အောင်ပြုံးဒါမင်းအတော့မကြိုက်လေဖြတ်လာမခိုင်းနဲ့ဘာခိုင်းပြရမလဲဒီမမေးရဲ့အိမ်ရှင်မလေးအိမ်ရှင်မကောင်းရှင်ရမလေမချင်ဘယ်တော့မှမချင်ဘူးလက်မခိုင်းနဲ့တော့ထွက်လို့ထွက်လို့လာလေခေရရင်လမ်းပေါ်မှာလိုက်သွားတယ်ဘာလဲခမင်းကမှာဆိုလို့လားဟောခေါ်လို့ရမှာမဟုတ်ဘူးခေါ
ตลอดเป็ดตนาตัดเนี่ยเราทีนี้ว่าซ้าไหนต้องไหนดิอิงดิลาเลยจ๋าเหรอลามาบ่มาเหม่าซ้ายมาไม่ถั่วได้อูซาเฮ้ยซ้ายไม่ถั่วดาเลยโหเปลี่ยนลงไม่ถั่วดาบ่อูดิล่ะโหแกนซ้านน่ะเนี่ยอะเย็นเนี่ยมาปาดาเลยอ้าวมาสกายเลยอ๋อเนี่ยแหละหน้าลงแล้วคนน่ะลงแล้วจะไม่เกลียดบ่อ๋ออ้าวมาบ่ลงไว้ล้างเนี่ยล่ะเฮ้ย พ่อพูดเลยยินล่ะสกาวชื่ออ่างเปียวเลยมาบ้าแต่ละกาเลยกาพังกันเลยเอาหมดเฮ้อ๋อโหกั้นซั้นเนี่ยสิว่าโหกูอ่ะเลยอ๋อช่างนี้แล้วเนี่ยฮะอ่ะหมูจีบีตั๋วบีดีนี่มาเนี่ยเอาไปงาโหอฉุเทปุ๊บลงล่ะไม่ติดอูไม่เข้ามาหรอกเนาะดีอ่ะกูกั้นซั้นเนี่ยกูล่ะตั๋วตูไม่เข้าใจเลยบีตั๋วไม่ต้องเสียเฮ้ไม่เข้าล่ะบ่มาไม่รู้กูโหอ่ะเลยกั้นซั้นเนี่ยสุดาเลย อ๋อบาลีทีทัวร์อะทัวร์นู่นเนี่ยเล่นลงไปเด็กใส่มาทั้งไหนเนาะอ๋อนี่มาเรื่องอะไรกูเคยสั่งเนี่ยกูลาจะไปเลยไอ้มันเนี่ยเส้นเงินรถทัวร์ละหูอาม่าใส่มาเลยตอนนี้บาลีสามีสกายเลยมาเลยเปล่ามาแล้วยืนตัวยืนเปล่าเลยเส้นเงินเส้นเงินจ้ะบาลีเส้นเงินจ่ายได้เปล่าหูไม่เอาสนุกทำไมไม่ทราบดิฮะกูพูดอะไรมาจุ้ยอยู่ละเฮ้ยดูยังอะไรเราเกษียณเดียวกันไปเหรอ กสิเนี่ยแทนดิตุ้มยาตาดมีอยู่ชิบิในเสร็จละกจิกจะเอาจ้าอันไหนเจน่ะเฮ้ไอ้เราทำเพื่อกูมีละเฮ้เด้เพื่อบอกให้มันชัดเดาไม่ยามาทำเพื่อเราไม่ใช่โอ้ดูอาม่าตีท่าอะไรยิมาเลียยิมาเลียมีใบมาใครที่ลงในเรียสูเฮ้ยโบเบลชัดเดาเลยไอ้เราตุ้นหาเลยมาโบดีลุยใหญ่แต่ตลกตัวเอาชนะกันไปกูเลยแช่บอกไอ้ลุยใหญ่เลยกสิตาเนี่ยตุ้มยาตาดมีอยู่จ้าใครซาจีดิ ไม่มาอยู่อะไรมาเลยเราจะมาเสียจะต้องตัวนี้ลุงมีหัวเฮ้ไอ้ลูลุงมีว่าช้าไปเนาะที่มาตุ้มยาเคลียร์เลยชิมวยมีลาวเล่มวยมีลาวยาตุ้มโมโลใครใส่ไปไอ้ล่ะเลยยิมาเลยยิงเนี่ยแล้วไปเนาะอะไรจ้ะยิมาเลยลูกพ่อเปลี่ยนร่างมาเลยลูกฮ่าไอ้ลามาดาไอ้ลูยิงแค่นี้เพราะว่าปูบีโดอันไหนจะมาปอที่มาสกาเราสิเดลีนิซาเซนเตมาเด อ้าวสวยโอ้ทริปว่าเส้นได้มาวะเนาะอีโต้เฮ้
ตัดตะจูตัดตะจูเย็นละพอเลยไล่ไปช่องเปี่ยวไปเนี่ยแหละไม่ติดอยู่เลยเส้นใต้มาซูเฮ้ยอะไรสะเก็บบงเปล่าล่ะสะเก็บบงเปล่าอุบมาเปล่าล่ะเอ้าเอาชิ่ญมาบ่อ๋อนี่มากงตัดตะวายเนี่ยมาเบกาอจีซงเลยสิเอ้ไอ้สิ่งไหนท้าวีสรว่าเนี่ยจนตัดตะวายอารมณ์อัจฉินเวไอ้สิเวไอ้หลูเวไอ้ตะไอ้มาบดุจีซงเลย คนรู้บ่ไอ้นาอูซีไอ้นาอูซีเอ้ไอ้ไอ้นาอูซีโหไหนท้าบีซุยอารมณ์อ่ะเอซีเวถ้าจะหมูโหลยอกจ้าตะหยอกอยู่บีซุราเนี่ยไอ้ดิไอ้นาอูซีโหเอ้ปยาเนี่ยไกลเลยได้อ่ะมั้ยเท่งชุได้อ่ะกูเซียนโหลชุเนี่ยอุตตะหลูမျိုးบ่อ้าวซอยกูโพดาริโหถุยกว่าบาเนี่ยอ่อมสกาเลยเด้อ ဟာမထပြရဲ့နားတော့မထပ်ဆက်ပြောနေတယ်ဟာမထပ်ပြရဲ့နားတော့မထပ်ဆက်ပြောနေတယ်ဆက်ပြောဆက်ပြောဒီမှာယောက်ျားတွေဆိုတာလေမိန်းမတွေကလှဲ့တယ်လဲတာတလာသူတို့ကခဲရတာနော်ကိုကလေသူ့ရဲ့အများကြီးနေတာပဲကွယ်လိုအပ်တာတဲ့ပုံပြီးကဲပြီးချွဲပြီးဒီမှာဒီမှာတူခိုင်းတယ်လေဘာမှမလုပ်နဲ့ဘာမှမလုပ်တတ်ဘူးဆိုတာလေငါမေသာဆိုတာနော်လူကလေအင်မတိအင်မတန်တတ်တာလားမလင်းညီမလေးကိုလည်းသင် ကြည့်စရာအများကြီးရှိတယ်အများကြီးရှိတယ်အားကိုမှမထိုင်ရကြောက်ပြန်နော်အများကြီးကြောက်ပြန်ပါစင်ပြီးတစ်စင်သင်ပေးပါလာပါလာပါကော်ပြီးတော့လေဘယ်သူစား ကောင်းနေစကားနေပြုတ်ထွက်သွားအောင်မယ်ဒီမှာလှုပ်တယ်လှုပ်အောင်မအားကြီးတော့သူကအိတ်ချင်လာမှဆိုလို့ပြောနေတာဘာမှမစားဘူးအေးမစားလဲနေကိုဒေါသနဲ့ကိုပဲဒါပေမဲ့လှုပ်စရာရှိတဲ့လှုပ်ရတဲ့လှုပ်ရမှာပဲဟာအဲ့လှုပ်တဲ့အထွေးပေါ်မှာနားမလဲနားလဲလို့လှုပ်ပေါ့ဟာဘယ်လိုပြောလို့မရဘူးလေဒါအိတ်လှုပ်အင်းရဲ့စီးဝိုင်းကြီးမိမဆိုရရောက်ကြလို့တောင်းတနေရပါဝင်ရမှာပဲအထွေးပေါ်မှာမတက်
没必要的，那个他没安全的，对吗？把我这个狗尿在地上了，把我这台买对了就给他交回来。交回来？哎，那我是说西瓜虾没？哎，什么说哎妈给你呀？哈，哎，没票的去给多少钱给你？这个要交我眉毛，眉毛单面一路路嘛多花钱了啊，对吗？没有哎什么留的，眉毛交给他交，我姑娘哩，我留的你把我姑娘用不？啊，没丢没丢，妈，哎，我给啥呗？这边。等来的老路没，到了够没？哈，没以前了没啦？哎，你看 A 家妈妈那边，我说那边是在江南，而且人家离婚，那阿哥离了，老奶把家来来，他还比我嘛啦？阿哥离有多点手嘛？我姑丈两边不对，没一点嘛，西边西边的，以前的西边我们老多啦。都伢当没有，没这么偏来嘛？哈，阿哥能偏我嘛？没过来，是不是干么子？你你没来，阿哥离没不老穷嘞？哎？没么收么的路，哎个路八万钱啊！没么收么，怕么收么，咱都没路标来来干啥呀？没年路，没欧那么些路，俺还要一路开嘛？啊，哎，八路，八么路来路？哎呀，你妈，俺听见，退步，啊，地没嘛瓜，妈，我这欧那么些的没嘛，我就该不的，阿妈，哦，那也路，快拿个行了没？哎，大米，不要吧哦！把你娘老姐比着，没有生意养，不要嘛嘞喽，喏。没有，我也没生意呢。大米啊，做你还比，你还生生意呢呀？没得了。嗯，别变米，别变米。骗嘛不？大米妈嘞，大米你呀，一搞起来没呀？啥搞你嘞么啥？你还谁都敢要你呀？大米耶，哎，你是干的毛婆大的家庄的，没搞毛哎，你呀嘞？家门口都在弄的呀哩，啊，可说呢，你那的口子怎么又都弄得开呢？哎，弄得怎么也拿不来把我表嘞？路家门口怎么又内呢？啊，没弄没太怎么样哩？第二个想嘛，也是要我们洗澡，啊，没弄不来弄没办嘞。不弄嘛，没弄不，喏，弄弄来没压着。对嘛，怎么？怎么这样都哭了表他们？啊，没弄没有嘛。哥，都没家了，要家别多嘞，是不是没嘛？没媳妇，他们一来家嘛没穿嘞，哎，老皮皮变了路了，没路啊，老晚来看嘛没好处，打呗，喏。没，
jauh ni ngah, pemasa mana ni pelar aku. Tapi yang ni ngah balam ni ngah. Cui buai, ni mana dah le, ama ni mana pelar, air dulu ama luai bu. Tu mian tu demi suai lo utara le, ya haram mana, tu anai je je ni dia. Ho deh, aku la suai ni, dolar ni, dolar seni ni lau bi. Oh, ya tu nabi ni ngah, aku mian tu dah pelar ni. Ho, pelar mana le, air luai ya, melu cing besar ta, air luai anai je ngah pelar mana. Ho, ama demi hari ni dah mau bula. Tapi dalam mata dalam doa, oh dah, no, air luai ya, cium mana yang luai sama yang itu lah. Aje tu dia biar hamba pon no. Macam ni, ni kau nak nak lihat cakap apa? Tui buat dulu kan ni ya. Cuma ada cahaya seni deh. Ha, seni mana ni? Tu kuni ya ma. Anama ni ya dua. Am gua lebih puno. Cuma ma, air luai mana ini? Mana tu? Tapi lo betul mana mana? Am melito. Tu tahu. Tu cakap dulu. Tapi saya naik jalan ya ni. Dia Tuyu thare mei ma, alo lo lo ya ma la. Eh nao ye ta ya ao, ko mei ma se chan nao, tu thare ya ma bo. Nye ma li ya li, tu mi ba ne kwe bito. Yang jia ni na de mi na de video la ya de nga, hao de ma la. Ama li, ala ga ko jie sa de mi shi ye lui. Ara jang mo le sbim ba na ne ma. Ay lao ni ba ma an om pa ta de no. Nye ma li lo a li, atu yin nao jia ya. Ama lo a li, tu di ya kwe ya kwe ya atu ya. Ay di ya sbim ba mu. ไม่บ้ามากกว่าเลยเจ้าสยามเลยอ่ะเนี่ยเดี๋ยวเราบ้ามาเจ้าเนี่ยเฮ้ยอายุวะเจ้าได้นะอาตุสามหมดแล้วดูอ่ะอ่ะเดี๋ยวไปมาบอกกันนี่มึงละนี่สีบ้ามาเช่นนี่ละเช่นนี่นี่สีไปอยู่มาเช่นนี่ละกันนี่ละกันมาอู้นี่ไอ้วังอ่ะมีเดชโชนี่ละมาโชว์บ้าอู้เอ้ยนั่นไอ้พ่อลูกมีโชนี่ฮะอะกูเหี้ยเดี๋ยวทำชาวบ้านเลยกูเหี้ยตัวตรงมีเราหนีมาบ้าฮ่าหนูมีไปไอ้เดี๋ยวพ่อชอบไปไหน กูยังมีเราในโซ่แค่นี้ยังอ่ะอุ้มมาเปล่าเลยนี่งั้นเราเดี๋ยวมีอาเจ้าวิ่งมีโชว์ในรูปเปล่าล่ะโชว์มาไม่ใช่ในรูปเหรอแกเฮ้ยไม่ใช่ในรูปเหรอแกทุกเนี่ยไม่ใช่ไหมเนี่ยงั้นดูนี่รูปบ้านรูปเปล่าเนี่ยประตูเจ้าเนี่ยประตูเดียกันเนี่ยฮะตาบ้านรูปอะไรเนี่ยทุกคนไอ้ตัวเองมีเอเบียมาทุ่งเนี่ยเอเบียมีไอ้เทมมาทุ่งเนี่ยงั้นรูปเปล่าเนี่ยกูไม่รู้ชื่อมึงงั้นรูปไอ้ลุยยี่รูปไอ้ยาเทลเลย
jangan macam mana. Aku ni beri aja aku lulus ini. Jangan kau bawa aku. Jangan macam sini ni. Aku beri. Aku beri. Beri. Baik. Aku beri kamu tadi. Bawa ini jangan macam sini. Membawa ni sini ada sesuatu. Tuan ada lulus ini. Kamu tak perlu hanya mana. Kamu tak perlu. Hei, aku membawa ni sini kamu. Sama ni lah. No, aku ni jangan berbabi. Nampak. Aku suruh kamu jangan orang kaya ni. Jangan macam. Kau beri. Okay. Jangan macam ini lah. ใช่ใหญ่มาเตียงใช่เนาะเฮ้ยถ้ามาหัวเจ็ดคู่อันนี้เนี่ยจะมาอ่ะไม่รู้ทุบไม่รู้ก็เลยอย่างนี้เมียอะไรมาดีเลยเมียงานเนี่ยเนี่ยแหละหัวเจ็ดคู่เมียจะบอกท่าเอาเด้ชีเนี่ยเนี่ยหัวเจ็ดคู่เป็นสันเนี่ยเว้ยทุบไม่มาเลยเมียลูกแค่เลยอย่าอารมณ์เปลี่ยนเส้นอะไรเปลี่ยนเส้นอะไรบ้ามาไม่เส้นเรา ไม่เลยไม่ตีดีมาแต่ตั้งแล้วเขาเลี้ยงเราเนี่ยล่ะลูกจีบพี่ได้เชียร์น้าเลยไปมาบอกในใจเองล่ะดีใจสามวันที่เนี่ยเชียร์ไหมใช่ไหมเมียเราเอาลูกตัวเราทำมาหรอน้าเลยไม่บอกพี่ได้หรอมั้งเจ้าตัวเราไหนเนี่ยพ่อเนี่ยเชียร์จะพามีบ้านเองเปลี่ยนปุ่มเลยต่อมาเจ้าลูกจีบมีบ้านที่ข้าจ้าแม่พี่มิวเส้นนอกเชียร์พี่แม่พี่มิวมาไปนอนมาเลยบุ ทุบบ่เมียงาเทน่าเรื่องยันตีเนี่ยไม่มาเลยแต่ตัวเบี้ยไหนเนี่ยจะมาประกาศน้องว่ามันเจ็บไหมพูดดิเมียเสียยังไม่ตีอะไรสุดหรอใช่ด่าเทน่าเอางาเล็บยังไงเมียงาเป็นเรื่องมาควาเชื่อไม่มาบ่เอ้ยงาสีแกนิวไอ้ยี่อะไรสีเจ็บยังไงใช่ไหมทีนี้อาซาบีเอ็งเล่าดีรู้ใส่เล่าดีรู้ไม่เดียวเท่านั้นเอง มีไอ้เชนุกซานี่รำอยู่กันเลี้ยลูนี่รำอยู่เลยงัดดูว่าเล็กขามาบูนอ่ะงัดสีแกนี่อยู่มาไล่หน้าจิโน่มีที่ยังทั่วตัวไม่สูงเลยไอ้ยังจะขาลุ่มอยู่งัดเล็กขามาบูใจเย็นแล้วเว้ยทุบบูเนี่ยบาปิลูอุลิเนี่ยได้แค่หนึ่งตัวเบี้ยวนี่อะไรเลยฮะนี่น่าอุลิจันนี่มาตีอยู่ละบาปิลูเอาละเบี้ยว ที่ว่าเลยอะทำไมตู้เบี้ยวนี่เลยจิมาขนาดนี้ยิงนี่แหละปีเดียวไม่เอาซะ
ငါတို့လည်းတသက်လုံးဒီလိုပဲနေလာငါမနေနိုင်ဘူးပြောချက်ရှိတာပြောရမှာပဲအေးမင်းပြောရပုံစံမှားနေစကားအောင်ရှင်းသေးရဲ့ဟာမရပြောတော့တ냐အမလီဒီမှာငါသူ့လိုလူမျိုးနဲ့လေတ냐ကိုမျက်နှာချင်းမဆိုင်နိုင်ဘူးเนาะမျက်နှာချင်းမဆိုင်ခြင်းလို့မရအောင်လေအခုနေစေးစားမှာအကိုကြီးနေစေခြင်းနဲ့ပုံစံအတိုင်းနေဖြစ်အောင်နေမလားဒါမှမဟုတ်နင်တို့အိမ်တော်ယူဘယ်လိုဆက်မလဲကဲပြောလောလောဆယ်ငါမပြောနိုင်သေးဒီဒါမှမဟုတ်ငါလှုပ်ချင်တာကိုဖြစ်အောင်လုပ်မှာပဲဘာဖြစ်လဲဖွေးဖို့တော့ထွက်ပြေးသွားကြတယ်ဟုတ်တယ်ဟာဟာဒီမိမကွာယောက်ျားကိုနီးမျိုးစုံနဲ့ဒုက္ခကိုပေးနေတော့ပဲဟာအိမ်မြန်သူ့မိဘတွေကြီးဖုံးဆက်နော်အဲ့ဒီအိမ်မှာရောက်နေရဆိုငါအိမ်ကိုဘယ်တော့မှပြန်မပို့ပါနဲ့လို့တွတ်ညာဦးလေးကိုပြတ်တန်လာတော့ကြည့်ပြီဦးလေးဖွေးဖို့ကသူ့မိဘရင်လည်းပြန်ရောက်မလာဘူးလေအဲ့တော့ဘာလို့အတုတ်တွေပါရင်အတုတ်တွေကတော့တောင်းမိတယ်တူလေးကလောက်အောင်ချနေပြီကျွန်တော်တောင်းမိပြီအဲ့လည်းမလောက်ဘူးဟုတ်တယ်ဟာအဲ့လိုဖယ်သွားတာလေဟာဒီမိမတော့ကွာငါ့ကိုဒုက္ခရောက်တော့ပြီဦးလေးဒီမတ်သားသမီးကဦးလေးကြောင့်တစ်ခုဖြစ်သွားမှာမလွယ်ဘူးဦးလေးဘာလုပ်မှာလဲမင်းကလည်းငါလာအပြစ်ဖို့နေပြီကဲဘာလုပ်ရမလဲငါ့မှာစဉ်းစားတော့မယ်သွားမင်းတို့ငါနာခတ်ဝဲနေလိုက်သွားသွားအားမမပြောနဲ့တော့မင်းဒီကိုရောက်လာတဲ့အကြောင်းငါသိပြီဟာဦးမင်းတို့လင်မယားကြီးလာသွားလားဗျာဟုတ်တယ်မင်းကဘုန်းကြီးကိုမျက်နှာပြအောင်လုပ်နေရကောင်းမဲကွာဘုန်းကြီးတို့မျက်နှာပြအောင်လုပ်တော့မဟုတ်ဘူးဟိုတပည့်ကသူကောင်းမှုလိန်မာဖို့တပည့်ကစုံမရနည်းနည်းလေးများသွားလို့ဗျာနည်းနည်းမဟုတ်ဘူးတော်တော့ကိုများတာငါသိထားပြီဘယ်နဲ့ကွာကိုယူထားတဲ့မိမောက်ကိုတူတူနဲ့တန်းတူရိုက်နေစုံမရတယ်လို့မင်းမလုံလုံဘူးလားဒါရောတူဒီရတူတင်းနဲ့တန်းတူစေနာရှိလို့ဗောဗျာတော်တော့တူမိဘကြီးကြားသွားရင်ဘယ်နဲ့လုံးလဲကဲတူမိဘရရတပည့်တော်စေနာကိုသိပါနဲ့တူသမီးနဲ့တပည့်တော်ပြေးတာတူသမီးကိုလိမ္မာရေးကြရရှိတယ်ချင်းဆိုဟိုအဲ့တော့တပည့်တော်လည်းတောင်းရှိတယ်ဆုံးမလာပေါ့တူတော်လာရဲ့ရှိတယ်ဗျာဘုံမသိလို့အဲ့လောက်ထိတော့ငါလိုက်ကြည့်စရာမလိုဘူးလေလင်းနေမရရှာနေသွားတဲ့တယောက်နဲ့တယောက်အဆင်မပြေတာရဖြစ်တာရှိမှာပေါ့ကွာตากูน้าแลมูยอกกูหญีနိုင်ရမှာပေါ့မင်းဘယ်နဲ့သူမြတ်သားသမီးရိုက်ချင်နိုင်ရလို့ရမလားกว่าရိုက်ချင်နိုင်တော့မရိုက်ပါဘူးဘုန်းတပည့်တော်အဲ့လိုမတရားမပြောပါနဲ့ဟိုအပြည့်အကြီးသေးပေါ့မူတီးပြီတပည့်တော်ဂျိန်လုံးအကြီးသေးခွဲထားပါလေဗျာဟေးမင်းကငါ့ကြီးရတာဗာအမိုးယူလာလားတပည့်တော်ကောင်းတော့ဆိုအကုန်ပြီဗျာအဲ့ဒါကြောင့်တပည့်တော်ကနေချင်းညာချင်းကြီးွားလာတာဗောဗျာဩကောင်းတဲ့အမိုးယူတယ်ပေါ့တင်ပါဗျာအဲ့ဒီအမိုးထားယူဦးမလားအဲ့မယူတော့ဗျာဂျိန်လုံးတယ်ဗာဘယ်လောက်ကြိုက်လဲမကြိုက်ဘူးဗျာအေးမင်းတော့မကြိုက်သေးတာ तू လည်းကြိုက်ပါမလားกว่าตุ๊มยาตาตมี่โกจีนสามาบ่ดิโลโกจีนสามาครับโหนอกตานูไม่ผิดหรอกนะตะบี้โลซินซาท่ามาเลยกูโดเลยตุ๊ชาบิโลตะบี้โลตลอดทุกข์ยอกเลยครับโหตู้มีบ่าดิเนี่ยเมียนชินใส่หมดเลยตะบี้โลไม่สั่นเย่ดอกครับเมี้ยเมียนชินไม่สั่นเย่นะงาตลอดอ้านานี่เอ้ตะเกลุเมียดีเกลี้มาดิเมชีเปียนยอกขะยินไม่ย่อไม่ตินซ้องยุ่งยินสุดโลกูบะกะช่อดานะละช่อบ่ปยัตนาได้มางาบะกะหม่นเน่สุบิโลอัตตะซ้วยนี่ลูกก็เฮ้กูมีตาสุมาอ๋อปะว้นเจมาอ๋อเพนนี่เนี่ยมาเซมไม่ปีนได้มูกว่าเดี๋ยวมาเปียกูรู้แต่ तू ตะบี้โดจิเมี้ยนๆเปลี่ยนลาบาดีเว้ยตะบี้โดสู้ต้องเนี่ยนะเปียโห तू เปลี่ยนลาได้ขาจังบู้บอกได้ไตตะบี้โดโหกูมึงก็ช็อตน่ะช็อตมาเปียเอ้ยอะก้าวนี่ไอ้หนอสุตะสุมาเตี่ยวเนี่ยเดี๋ยวชิชิคิงๆเปียวๆชวนชินนี่ไอ้ไอ้หนอสุอ่ะซีบัวแล้วตัดดิตาก้าวยรณาตะมีก้าวยรณาแล้วทนก้าได้เมียตู้เนี่ยอึดจี้เลยเมียอ่ะไอ้เส้นจริงโอ้กว่าเจ้าครับกูตี้รอตู้บ่มาตั๋วชาล่ะเปียฮะอะไรเรางาแล้วไปตี้มะแลเมียตู้มีบ่าวเมียนชิ้นไม่ใส่โลไม่อยากอูเนาะเมียโกเรนตั๋วต๊องมาไล่ตั๋วต๊องมาพี่ยินดีกะลีมาเลโอไล่ชาโบกฤษาตูรุเนี่ยหญีไนบิรอไล่ชาบ่กว่าเฮ้ยองาโอเมียอเมียนั้นล่ะทุกข์บ่ไปเนี่ยเนาะอกูตะกาอเซมบ่ปีผิดโลงาชีโอยောက်ลาบิสวยเนาะမင်းကျိန်လုံးနံပါတ်ပါရေးလာခဲ့ကြလားတင်ပါဗျာသူတော့လဲမလားအေး
ကျွန်တော်အလုံးညံတောင်းပါမှာလေဗျာကျွန်တော်ဖြူးပူလေးကိုတကယ်ကိုလေးမာရေးရရှိသေးတယ်ကျွန်တော်ဟိုအိမ်တော်ရှင်မကောင်းတယောက်ဖြစ်သေးတယ်ကျွန်တော်စုံမလိုက်မိတာပါတိပါလေကွယ်တိပါဒီလိုချိန်မှာအဲ့စကားလေးလာပြောနေမယ်အစားသမီးလေးတပတ်တက်တဲ့တရင်တစ်ခုမြပြောပါလားကွယ်အမေစိတ်ဖို့လို့တည်တော့မယ် เนี่ยไอ้เราเป็ดมีเนี่ยดิที่เดี๋ยวถ้ามาหมดเบ้งมาพอป่ะเอ๊ะป้าบ้าแล้วเดี๋ยวก่อนบะลออาโกยามาหมดโหลเลยเฮ้ตู้ไม่แพ้อ่ะเลยนะแกก็ชินอ่ะโหๆๆป่ะเลยครับตะเกยซุนจนเราเลยตรุเนี่ยโหดีเยอะปูทิ้งๆตื่นน่ะครับบะรู้เลยซุตรุเนี่ยก็เลยกลีตาตาเว้ยชีดีอ่ะโหโหจนเราอ่ะจนผิดสีจนเราอะตีนอยู่จนปုံทิ้งไล่โหกูหลุไม่ผิดตื่นน่ะผิดกုံน่ะครับ เมโลนี่เนี่ยแหละตะมีเลโหไอ้น้องฉะไปไล่ดอมมาเลยลูกอะเพียวจะมาอูกวยตายแม้อกูเฉยมาตะมีเลเปโลเนี่ยมาเปโลดอกขาอยู่เนี่ยยีใส่เนี่ยมาเลยไอ้หนูမျိုးล่ะตะคู่เพียงอะอะเมโลจ้ะเมโลจ้ะตะมีเลล่ะตะคู่เพียงป่ะอะเมโลเพียงเตโลยามาบ่ป่าวตายเอเพียงเตโลยามาบ่ป่าวแม้ยินจ้อป่ะนี่มาตกลงจ้อนี่เลยตะเพตาลูกเปอ้านาอู ก้องสิจรเราลงนี่ครับหุบมาเลยครับอูลีรู้ดิอ่ะอมีรู้จรอคู่ฉีดนี้น้าเนี่ยปีเนี่ยจรจิบุญญาให้ติมาเลยจรทุบุลีเลยไม่ทุบดูอย่างช่ามาครับทุบุลีบลูดุขข์มิ้วมาไม่ยောက်เสียหรอกทุบุลีเปลี่ยนด้วยแต่คาจ้างเนี่ยนี่กูจรไปพุงซุ้มมาถ่าได้ไอ้ตังกูจรเราไอ้หนองอยู่ดีแต่ปูตะตายอ่ะอ๋อเปี่ยวชวนจรพันนี้ตั้วมาครับจรกระดิบไปบาเลยครับไปบาโกยไปบาอะคูโลโลเซมาแล้วตะปีเล้โหนี่ช่าอู อธิกาว่ากวยชาไปบ่เนาะเนาะตุ๋ยเอาเมียนซุชาจ้ะเนาะเทพนี่ตะคุกกูสร้างเนี่ยมะล่ะเองงาเทนเนี่ยนี่เนี่ยน่ะว่าเลยอะคูโลดีเนี่ยน่ะปုံสารมันก็ทําไม่ตื่นปู นี่อลีเนี่ยทาบีสร้างเนี่ยบาเลยสว่างาก็เปียเลยงาอะคูลุกแค่อ่ะยะแม้นล่ะตะเกลุเนี่ยกูพูดตาดูอ่ะงาเอาไอ้หมอเปลี่ยนแต่ผู้อควยยังไม่เปรอะงูสวยงาบาซะลงอ่ะมะล่ะงามีไว้ไอ้แม้เปลี่ยนมะล่ะ ไอ้เจ้านี่สร้างเนี่ยนี่สร้างมาแล้วทุบอะคูโลเฉยမျိုးมานี่สร้างจริงๆดิพี่ล่ะนี่ตั่วก้าวนี่ถ้ากูบาซะลุเต็นเลยสัวว่านี่เปลี่ยนไปไหนมะล่ะกูพูดตาดูโหต้ามันไปแล้วตู้ไอ้หมอเปลี่ยนแต่ตัวมาล่ะเปลี่ยนแต่ตัวแล้วสวย ตุ๊สีกันนี่สนิทดีจ้ะเเม่อ๋องานนี่ไหนมาบ่ล่ะอะไรเหมือนนี่นะอ๋องาบ่รู้เล่าอ่ะมะเลยกูเฉยมางาเปียวปะไหนน่ะอ๋อไอ้นาตะคู่ถูตองดีมาเปียวกล้วยล่ะอะก้องซုံးเว้ยพอมารู้มีบ่าไอ้นาเยอะอิสิไม่เพียงอยู่ซะนี่ติยะมะล่ะตุ๊ๆไม่ใช่จ้ะหรอกเลยเอ้อบาผิดเลยมารู้มามาตะก้วยตะปะสีนี่ยายตะยิงติยะสิมาแล้วนี่จ้ะ นี่สิ้นซาเลยงาเตชาแทบไปสิ้นซามาผิดไปงามีบ่าอีแลเสิมซิ้นเหยอ่ะงาบัวแลตายอ่ะงาบ่าร้องหยามเลยสู่ล่ะงากูแลซ้อมเพ็ดมาผิดตัว ဖြစ်နိုင်မှာတောက်ပါလေဟုတ်တယ်ပြီးတော့ခေးရောက်မဆိုင်ဘူးဟိုကလေစိတ်ညစ်စရာကြောင့်လို့အရက်တောက်ပြီးဖြေရှင်းနေဆိုတာလူရောလူညံ့တွေအလုပ်ဆိုဦးလေးပဲပြောထားတာလေမင်းမသာပါရဲ့ဟဲ့ငါလူရောလူညံ့မို့ဘယ်လိုလဲငါကိုယ်ကဓာတ်ခတ်တယ်ငါရဲ့စိတ်ကိုပြောင်းကြည့်တယ်ဘယ်လိုပြောင်းတာလဲ
ပထမဆုံးငါရဲ့ရှောင်းရတာမျိုးစုံတိအောင်မလုပ်ဘူးငါရှောက်တော့ဘူးလေအဲ့တော့အရက်သမားတယောက်ရဲ့ခံစားချက်ကိုငါကူချင်းစားတယ်အဲ့တော့ကူချင်းစားတဲ့အောင်ငါလုပ်ရမယ်ငါမသိရတယ်ဟုတ်တိအောင်ငါလုပ်ကြတယ်အများကြီးကြံသေးတယ်အဲ့လိုမသိခဲ့လို့လေငါအမားကြီးအများကြီးလုပ်ခဲ့မိတယ်ကဲမင်းတို့ထွေးဖို့ကြောင့်ဗာစုံလမ်းလို့ရတယ်။ဘာမှမရဘူး။မင်းတို့မိလိုက်ရင်အဲ့စကားတစ်ခုမှကြားရတယ်။ကျွန်တော်တို့လည်းအနီးနားပတ်ဝန်းကျင်မှာရှာလာပြီ။တကယ်မတွေ့လို့ပါ။ဖုန်းပါပါ။မင်းတို့လည်းမင်းတို့မှာရှိတဲ့တတ်နေတယ်လို့အရေးချင်းလေးနဲ့ကြိုးစားပါလေ။ဒီတဲ့ပုံပြီးမတတ်နိုင်လို့လား။မတွေ့ဘူးဆိုတဲ့စကားမင်းတို့ငှားပြောဟုတ်လား။ဟုတ်ပါတယ်ဦးလေးအဲ့ဒါအမှန်ပါပဲဟိုဦးလေးရဲ့စိတ်တွေကတကယ်ပြောင်းလိုက်ပြီပေါ့နော်မပြောင်းလို့မရဘူးလောကကြီးမှာတယူတန်းဆိုရပါလားအမြဲတမ်းမမှန်အာထွေးဖို့ရေဒီမှာကိုကြီးရဲ့မြင်မှန်နေရနေပြီအခုနေတွေးဖို့လေးတာကိုင်းရမှာရှိပြောစရာစကားကြီးအများကြီးပဲရောက်ရရက်ကအမြဲဆုံးပြန်လာခဲ့ပါတွေးဖို့လေးရယ်တွေးဖို့ရှင်ဟာတွေးဖို့တို့အကူရှိပြန်လာလေ။ဘုရားဒင်းရဲ့အင်ရှင်မပဲလေ။အင်ရှင်မဆိုတော့ကိုယ့်အိမ်ကိုပြန်လာရတာပေါ့လို့။ဟာ။ဒါသူတို့အကူယူစိတ်မဆိုးဘူး။စိတ်မနာဘူး။အကူရောတို့ဘို့စိတ်ဆိုးလိုက်ခုလုံးနိုင်တယ်။ဟာမဆိုးပါဘူး။ဘောနောက်ဆိုနေနေ့ရက်စလုံးစိတ်ဆိုးစရာစိတ်ရင်းစရာမလိုလောက်အောင်ညှိမယ်။ဟာတကယ်လို့။အခုလို့စကားလေးကြားလာဝမ်းသာလိုက်တာကွယ်။ဟာ။ကိုယ်လည်းအမေလေးရောက်ပြီ။ဟုတ်တယ်အားလုံးတူတူလာတာ။ဟုတ်တယ်။ဒါဆိုကျွန်တော်ခိုင်းရပြီပေါ့ဟုတ်လား။ကျွန်တော်ဝိုင်းကြက်တာပေါ့ဟမ်ဟုတ်လား။အဲ့ဒါဘယ်လိုလဲမဟုတ်ပါဘူးကွယ်။မင်းတို့ရရဲ့စိတ်မှန်သိရအောင်လို့ပါ။ဟုတ်တယ်။အဲ့ဒါဆိုလည်းရှိရှိလို့ရှိလို့။ဟာ။ဟာ။ဘယ်လိုလဲနည်းနည်းလေး။အော်။ကိုနကငစုံနှဖျားကြားလိုက်ရတဲ့စကားလေး။ကဲဒီတနဖြစ်စေချင်တယ်ကွယ်။အမေကငစုံနှပြားကြတာ။အဲကျွန်တော်ရင်ထွက်လာလို့ပြောလိုက်။အဲ့လိုမျိုးနဲ့ပြောတတ်တယ်။အော်လူပဲခံစားချက်ရှိရင်ပြောတတ်တာပေါ့။ဟဲ့။ကြည်စဲတဲ့ဖျားရေးစတင်လိုက်တာ။ဒါမှထင်။သမီးပေါ့ပြပြမလုပ်နဲ့။ဒီချိန်ကအရေးကြီးနေတဲ့ချိန်။အဖေတို့နောက်တခါလာမရှင်းမနေတော့ဘူးနော်။ဟုတ်တယ်။စိတ်ကြောက်ဦးဗျာ။ဟိုနောက်တခါဆိုကျွန်တော်တို့ယောက်ျားလူကြီးမိပါလေ။မပြေမဲစီရတော့စိတ်တော့ကမရောက်စီအောင်ကျွန်တော်ဂတိပေးတယ်အဲ့ဒါအဲ့ဒါကလေးပေးပါတယ်အမေငါတပည့်ကဘာကိုခတိပေးတာဟမ်မောင်ပိုးတာကစကားတော့ယုံနေဟဲ့ကို့သမီးကိုတော့နည်းနည်းကြောက်တယ်ဟာမကြောက်နိုင်ဘူးတကယ်ဆိုရင်ထွေးဖို့ရတယ်ကလေးစံပြီးချစ်စီရအောင်လေမိန်းကလေးတယောက်ပါဟာကျွန်တော်သူ့ကိုမြင်သွားပြီသဘောပေါက်သွားပြီအဲ့တော့သူ့ကိုပြည်ပြည်ထိန်းသိမ်းတဲ့နေရာမှာဟိုမယောမတင်စောင်းချူညင်းဆိုတဲ့စကားတိုင်းကျွန်တော်ရှော့စရာကြီးလေရှော့ပါတင်းနေရာရှိတာလည်းနဲ့တင်းမယ်နော်အဲ့ဒါဖြစ်တယ်မလားဖြစ်အောင်နေမယ်ဒါပဲပေါ့မေသမီးရောမာဟုတ်ပါတယ်တော်လေးရဲ့ထွေးပေါ်ကလေးသူ့အိမ်တော်မပြေပြောတော်တော်များများစဉ်းစားထားပြရပြီကိုဘိုးတာလေးစိတ်ကနေသူရမ်းလိုက်ပါအေးကွယ်အခုလိုစကားတွေကြားတာစိတ်ချမ်းသာလိုက်တာဟုတ်ကဲ့ဒါပါပဲလင်းနဲ့မရရှာနဲ့သွားဆိုအခိုက်တန့်ပေါ့မဟုတ်ဘူးလားဟာတော့ဆိုရင်အဲ့အခိုက်တန့်တော့မရှိတော့ဘူးဒီမှာကျွန်တော်အိမ်တော်ပူစီပါကျွန်တော်အိမ်တော်ကြီးတာရအောင်ကျွန်တော်ဖန်နေမယ်တကယ်တော့မေးလားဒီမှာအစားတောက်တော့မှာအရသာတမျိုးတည်းလွန်ကဲနေဘလို့မဆောက်လို့ပေါ့အဲချူချင်းငက်ဆက်ကလေးအရသာဆုံးမှကတွင်တွေ့တာစားလို့ကောင်းတယ်နော်အခုဟာဟိုနည်းများပြန်ပေါင်းလာလေဟင်းချက်နေရမှာမဟုတ်ပါအချင်းမစဘာလဲဟာလုံလာပြီဥပမာပြောတာဒီမှာအခုကြီးကျွန်တော်မှားခဲ့တဲ့အမားကကိုကြီးဖြစ်ချင်တာတခုတည်းဥသာပေးခဲ့တယ်လေထွေးပူလီမားကြတော့အိမ်တော်ကြတဲ့ဒီကလေးစကမကုန်အဲအဲ့တော့ကိုကြီးတို့အိမ်တော်ကြီးအဆင်မပြေဘူးအဲ့ဒါလေးကိုတယောက်နဲ့တယောက်ပြေးလျောက်ညှင်းနေမယ်ဆိုရင်ကိုနကပြောတယ်က
ချူချင်းရန်ဆက်အရသာဆုံးနဲ့ဟင်းတစ်ခွက်လိုပဲဖြစ်သွားမယ်လို့ပြောတာဟာဦးလေးကောင်းလိုက်လားအဲ့ဒါဆိုကျွန်တော်လည်းလွတ်လပ်သွားပြီ free ဖြစ်သွားပြီပေါ့နော်အားဖြစ်သွားပြီအော်ခဏနေဟိုအရင် free ဖြစ်သွားမှသူတို့မင်းတို့ချိန်လုံးနဲ့ပဲရွေးချယ်ဝင်လို့တော့ပြေးထားမယ်ဟွန်းတွေ့ဖို့ကတော့ချိန်လုံးရွေးရအောင်မရရပါဘူးအာချိန်လုံးနဲ့မတက်လည်းမကြိုက်ဘူးနှစ်လည်းမကြိုက်ဘူးထွေးဖို့ချိန်လုံးနဲ့ပဲတက်လည်းမပြေးနှစ်လည်းမပြေးအဲ့ဆိုဘာပေးမှာလဲချစ်ပေးပါမယ်အမွေ